အနာဘဂရမသာနာယာတောင်းကြစစ်ခြင်းဟောဘာသာကတော့ဖောင်းတောင်းတာ96ခုနဲ့မေဥဒေရင်းကြလာပြီကြာဆင်းရဲမှုညတဲ့ကျန်ကုန်တိုင်းညံကုန်ပြည့်စုံတိုင်းတိုင်းပြည်တိုင်းမှာကျင်းပအတော်ကာမလောကဓမ္မပတိဝေရံဆေသကံတရားအလုတ်သေးသေးမှဟောကြားအပ်တော်သောတကနိစ္စေကာမကရပါဠိအထကရာ၌လာတော်ဝိပဿနာမခုဓမ္မခုတရားတော်တို့ဒီလိုကဝိပဿနာကိုဖြစ်တယ်ဆိုတော့မှသင်္ကန်းနဲ့ရှင်းလို့ရှင်းတော့မှကြောက်ပြီးတော့ဒီကမ္မရတ္တကိုအများကြီးပဲရှိတကယ်တမ်းကျတော့ဝိပဿနာမခုပါဘူးမကြုံတဲ့တိုင်မှာဝိပဿနာကအမှန်တန်လို့ဖြစ်တာကဓမ္မခုအဲဒါကြောင့်ဝိပဿနာမခုဓမ္မခုဆိုတဲ့တရားကိုဟောကြားနိုင်ကြရအောင်ဒီတရားကိုမဟောင်းနေမနာနေရန်တန်ရှိခဲ့တဲ့မကစိန်မြာတောင်းတက်ခထတာတပည့်ညတ်ကဘုရားရှင်ကရုဏာကြီးပထမဝိရုံဣတိတေနမိဂရံတော်ကိုကြားပြီးတော့တရားဥဒ္ဓမဆက်ကြဟောတော်မူတဲ့ပုံနာပုံနာကိုအာယုံကြီးပြီးတော့ဆွေးနွေးပြနေကြရအောင်။အာရှင်နာရှင်နာပြာနာရောင်းနေနေတော်ကကံတော်။သမဏေကြီးကရဏဝံတိယဒါနံမိဂူတံ။ဒီမှာကုသလင်းပြေလံဓမ္မဆက်ကံဘောတံ။သမတုလံအဘိကံနာဝနေနယမနာမိ။အာဇိနာကုဏမိဒါနာယောင်းနေနောဗကံတော်သမဏေကြီးကရဏဝံတိယဒါနံမိစေတံဒီနာကုသလိစေတံဓမ္မစေကံဘောတောသမတုလံဝိကံနာဝနနိယမနာမအာဇိနာကုဏမိဒါနာသရိဟကုဏမိဒါနာဝစီတညာဥတ္တံကောင်းတဲ့ဂုံတို့ကောင်းဆုံးဖြစ်သည်ဆိုမြလို့ဖြစ်တော်မူပါသည်ထာတော်ကောင်းနေနောအာရိကသာလူပြမင်းကြီးငါတို့ဥပ္ပဒါရမေတုံးလို့ဖြစ်တော်မူတာအရှင်ဘုရားရှင်ကရုဏာကြီးတို့ဒီနေ့တောင်းကျမ်းမနှလုံးတော်မှလုံးကိုကြောင်းတိုင်းမြေတနာတော့အမြဲတမ်းလာနေရတာဖြင့်အခါခိုးကန်းကုန်ပြီးကျမ်းရဟန္တာတို့ပြုစေကြပါတော့အရှင်မြတ်တို့ဤဒီစေတံအင်္ဂါနာရပြုနာတို့ဒုံပြောင်းဆံညာမျိုးစေကြမပြုဖြစ်တော်မူပါထတော်ဤဒီကရဏဝံဘုရားပြုစေကြပါတော်တော်ကြောင်းတို့အာဃာတခင်မောကောင်းကျင်းနာပထမတုန်းကညီပြင်းတဲ့ပုစင်းရန်ပထမတုန်းညီပြင်းနာအာဃာတခင်မောကောင်းကျင်းတို့ပြန်တွေ့ရန်မင်္ဂလာဓိဋ္ဌိတမှုတေရှင်ဥဒိကမနာနာမကြည့်ပြီးသိတော့အမူရရှိတော်မူပါဘူးထာတော်ဘဏ္ဏမိဂရံရေကုန်းသားတော်ဒီနေ့တော့သူဘုရားကံတော်တို့တရားပြင်းနေခြင်းဆိုတဲ့ကိုခေါ်လို့ရတာပြုစင်းဟာကိုတရားပြတ်ဆန်းပြောင်းရကြတော်မူပြီးဘုရားကံရေကုန်းသားတော်ထိုဒီနေ့တော့မှာ၏အာဂလေကိနဝိသံမြမပွားစီရသည့်ဒါနမိကိုမကောင်းမှုတွေကိုဒုက္ခမကြံတော်နာဖြတ်တော်မူနိုင်ပါသည်ထာတော်ဓမ္မစကံဓမ္မစကားဒေနမြတ်စီတရားဤကိုသောတာဒီဒီရှိကြဟောမတော်မူသည်ဘာတော်တော်ဒီလိုဖြစ်ရင်အန္တရာယ်ရှိဒေနမတ်ပရိဒါကအစချာ၍စက်ဘဝပေါင်းတိုက်တန်းဝေဇံရန်စီဟောမတော်မူသည်အဘိဓမ္မာဘုဒ္ဓရလက္ခဏာဒီရန်လူအဒေနဒီရန်ကိုနှမကုန်လို့အဘိဓမ္မာတိကောနံဓမ္မကောနံမိုင်းလုံးကြီးသူမျိုးရအဘိဓမ္မာကြီးကိုကြုံကြည့်ပြီးသိရလို့ဒီမှန်ပါရထတော်အဘိဓမ္မာကောနံလက္ခဏာပိတံမျိုးကြီးသူမျိုးတွေလူလူမျိုးကိုရှင်းစရာကြီးမျိုးလေးကိုရှိတော်မူပါရထတော်ဝန္ဒနံလုံးဝင်းနာမည်ဇနာနဲ့ဝေဇင်းဥဒ္ဒရှိရှင်ခတ်ကြီးခန္ဓာကြီးကြီးပြီးအရဟံစိုက်တော်ကြုံကြည့်ပြီးသိရလာတဲ့မှန်ပါရထတော်ဓမ္မနိနာအဂါရိဟသာမီယာမင်းကြီးငါတို့ဥစ္စာဗရမီသုံးလုံးကြီးတော်မူတာဆိုပြန်ခြင်းဗရမီကြီးကိုအဟံဒုရဒုညလမနာတို့ကျေနံရောဘုရားတို့တော်သည်မနာမိမင်္ဂလာကြရဏလည်းဥပ္ပန်းမှကြည်ကြကုန်ယဥပ္ပန်းညာမျိုးကိုလို့ဖြစ်ဖို့မှန်ပါ၏ရှင်ဗျာဉာဏ်ပြဟောဘကောတရားနာဘကောခေါ်ဆိုတမောအကျုံလိုက်တော်သည်မနာမိမင်္ဂလာကြရဏလည်းဥပ္ပန်းမှကြည်ကြကုန်ယဥပ္ပန်းညာမျိုးကိုလို့ဖြစ်ဖို့မှန်ကြပါကုန်၏ရှင်ဗျာအင်းနာဝိဒသမဏေနဤလိုဖြစ်အောင်ရှိသေးကံဖြစ်တော်သမဏေကုသိုလ်ကုလနာကြောင့်ဝိနံဒိဋ္ဌိအာဟုတေအာမယံမြေရာရိတော်ဤယောမင်္ဂလာအာမေသောအာဟုတံဤအံကံခြင်းကအာမင်္ဂလာတိသမတိယေဇိလကံမလောလတေဆက်ဆံတေအမှန်မဖြစ်ပါစေသတည်းအင်းနာဝိဒသမဏေနဤလိုဖြစ်အောင်ရှိသေးကံဖြစ်တော်သမဏေကုသိုလ်ကုလနာကြောင့်ဟောဓမ္မကံဘိမုစ္စတေယံမြေစေအောင်ဘောလျာပင်ပရဝင်ပိဋကတောင်းတိသင်္ဟမင်္ဂလာအာဟုဇီဝတေယကာရေယာပြန်ရှင်းရှင်းနေလေတွင်ဟောအာဟုအာလအာဝံအာဟုအာဇိမင်္ဂလာအာယအာဇောအစရိယမ
วิรัตนามัชฌะกามัชฌะก็เลยตัวก็มหามีมนานีตัวตั้งขึ้นโดยมุตังสงฆ์ญาติ3ลักษณะเพียงทางဒါပေမဲ့ငါ့ဆရာကျောင်းရှင်ကရမယာဒီကထမအိယံဥပ္ပိတရဏမိဂရာအောင်တော်လို့ကြားပြီးတော့သင်္ကြန်ရဲ့ငါ့အမှုရှိတဲ့စေကြဝဠာပေါင်းတက်တဲ့ကောင်ကရောက်လာတဲ့မဇ္ဈိမာပေါင်းတို့ကတရားဥပဒေနဲ့စေကြဟောတော်မူတဲ့ပုံတော်ဒုံတော်ကိုအာရုံပြုပြီးတော့ဥဒကနာမဖြစ်ဒါနဖြစ်ကြတဲ့တရားကိုဟောကြမှာကြတယ်ဆိုတော့ဘယ်မလို့ပြေကပ်ပြီးဒီတဲ့အတိုင်းနဲ့ဘုန်းကြီးတရားရှင်ကရမယာဒီကြားကြတဲ့တရားဥပဒေနဲ့စေကြဟောရတာဘာတရားဟောတာလဲဒီဥဒကနာတရားကိုဟောတာသာဟောတော့ဒါတရားဟောတာ။ဓမ္မစကြာအဲ့ဓမ္မစကြာမှာရှိမဲ့ဖြင့်စစ်ပါအကျင့်တရားပါတယ်စစ်စာလေးပါတရားမပါဘူးလား။စစ်စာလေးပါတရားပါတယ်မဲ့ဖြင့်စစ်ပါအကျင့်တရားပါတယ်ဒီတရားတွေဟောတာအလုတ်သေးတရားတွေ။ဒါကြောင့်မလို့ခေါင်းကြီးတို့အခုသင်္ကြန်ပေါ်ကြည့်ငါအိုးစကြာဝဠာတောက်တဲ့တောင်းကနေရောက်လာတဲ့မဇ္ဈိမာအပေါင်းကိုတရားရသွားကြတာ။ဝိရဒနာတရားကိုနားလို့ကြားလို့အထုတ်လို့ရသွားကြတာ။နော်အဲ့ဒါဘုရားရှင်ကလည်းရှင်းဟောတဲ့လေဝိပဿနာတရားတွေဟောပြီးတော့အလေကောင်မှလည်းဒါတရားတွေဟောတယ်။ဝိပဿနာတရားကိုလည်းဟောတယ်။နောက်ဆုံးတော့ပြိဋ္ဌိကဆံဃာကြီးမှလည်းတိဋ္ဌာဒ္ဒတာရိုက်ကိုဝိပဿနာတရားမဟောဘူးလား။ဟောပြီတဲ့။နောက်ဆုံးပြိဋ္ဌိကဝိပဿနာဟောလို့ဒီလိုပြီးနောက်ဆုံးအနေနဲ့နောက်ဆုံးလို့ဆိုရင်ဟန္တာကံကြီးကအမှန်တရားမျိုးဝိညာဏသင်္ခါရအပ္ပနာဒိနာတန်တာဒိဋ္ဌာကအပ္ပနာတရားနဲ့သိမ့်ထုတ်လိုက်။မနိစ္စနေတဲ့။ရောဂီတို့ဘုရားကဒါပြောလို့မမေ့ကြနေမမေ့ဆိုတဲ့လုံးနဲ့၄၅ပါးတောင်းနေဟောကြားခဲ့တဲ့တရားတွေကအဲ့ဒါမမေ့နဲ့ပြောတာအခုယောဂီတွေလုံနေတဲ့အလုပ်တွေမမေ့တဲ့အလုပ်လားမေ့တဲ့အလုပ်လားမမေ့တဲ့အလုပ်တတိပဌာန်အလုပ်ကြတာကအလုပ်လဲမမေ့တဲ့အလုပ်မမေ့တဲ့အလုပ်ကြတာကဘယ်ချိန်မမေ့ရမှာလဲဆိုဘယ်ချိန်နဲ့ဖြစ်ဖြစ်မမေ့နေဘယ်ချိန်မမေ့ရမှာလဲဘယ်ချိန်နဲ့ဖြစ်ဖြစ်မမေ့နေဒါကြောင့်မလို့ကံကသိတံလို့ဖြစ်တာကပညာရှိတတိဖြစ်တယ်ပညာရှိတာတောင်ဘာလို့လို့လဲတတိလို့လေအခုမျိုးတော့ဘာအလုပ်လုပ်နေတာလဲတတိအလုပ်လုပ်နေတာဟုတ်ပြီလားအဲ့တော့ဝိပဿနာမဖြစ်ဒါမှမဖြစ်တတ်တယ်တတိအလုပ်ဆိုတာနေရာတကာလုပ်လို့မရဘူးလားဘုရားရှင်ဒါမှကြတော့နေရာတကာလုပ်လို့မရဘူးအဲ့ဒါဝိပဿနာမဖြစ်ဒါမှဖြစ်မပြောလို့ရှိရင်ဒါမှတစ်ခုဖြစ်ဖို့ရတာဒီကိမင်းကြီးအောက်ဆံနေသက်စွာကိုမင်းဤဥစ္စာမြတ်သက်စွာကိုစိတ်မရှင်ကြီးဒုတိယကံစီခိုင်းသည်မင်းဤဥစ္စာမြတ်သက်စွာကိုစိတ်မရှင်ကြီးဒုတိယကံစီခိုင်းသည်မင်းဤဥစ္စာမြတ်သက်စွာကိုသိမာရှင်ကြီးဘုလိုမူတာစီခိုင်းသည်ဒီလိုလိုက်ရှာတော့ငါတွေကလောဘတဏ္ဏာနဲ့လိုက်ကြတော့မကြဘူးလားကြားတော့ငါလောဘတဏ္ဏာနဲ့ရှာတယ်ကြားလို့ရပြီတော့လေအဲဒီလောဘတဏ္ဏာနဲ့သိမထားဘူးလားဒါနဲ့သိထားတာလောဘတဏ္ဏာနဲ့သိထားတာဒါကြီးဒီဒီကမှလူကလေးဆိုလို့ရှိရင်ဒါကိုအရင်ဆုံးပေါ်ရမှာလည်းဒီတဏ္ဏလောဘကိုအရင်ဆုံးပေါ်ရမှာဟုတ်လားတဏ္ဏကိုမပေါ်နိုင်တဲ့လူနိုင်မလားမနိုင်ဘူးဒါကြောင့်မလို့ဒါနဒီတတိကိုပေါ်နိုင်မှလူနိုင်ကလေးမျိုးလို့ရှိရင်လောဘတဏ္ဏကိုပေါ်နိုင်မှဒါနဖြစ်တယ်ဟုတ်လားဒါကြောင့်အလောဘဒါနလို့အလောဘအလောဘဒီဒါနံဒါနဒီဒါနကအလောဘဖြစ်မှဒါနဖြစ်တယ်လောဘဖြစ်မှဒါနဖြစ်မှာအဲ့ဒါဆရာတော်ကလည်းလောကတဏ္ဏနဲ့သုံးရခြင်းနဲ့ဆရာတော်ဆရာလေးရပြီတော့လောကတဏ္ဏနဲ့သုံးထားတယ်။ဒါဒီဒီရှိကိုသိခြင်းနဲ့ဆိုလို့ရှိရင်ဒီဒီရှိကမှလောကတဏ္ဏကိုပထမဆုံးရတယ်။ဆုံးပြီးတော့ဒီနယ်လို့ဆိုပေမဲ့လည်းတခါဆင်း။ဒါတခါဆရာသေးတယ်ဆိုတော့ကျင်းရပြာကောင်းတဲ့အလှူခံပုဂ္ဂိုလ်ကိုတခါဆရာသေးတယ်သိကြရသိမှန်လား။မလိုနိုင်ဘူးဘာဆရာသေးလဲ။ဘယ်လိုလဲဒီရှိကဒီနယ်နဲ့ဆုံးရင်ကဘာလို့လောကကောင်းမလဲဆိုကျင်းရပြာကောင်းတဲ့အလှူခံပုဂ္ဂိုလ်တခါဆရာသေးတယ်။ရည်ဆိုတော့ဒါကြောင့်ကျိုးစီကျမဖြစ်လို့ဖြစ်ကြလားဘယ်သူလျာကောင်းလဲဇနီးယာမတရားကောင်းတယ်ဘယ်လိုလို့တရားကောင်းတယ်တခါကြည့်ရတယ်ဟုတ်ပြီလားဒီလိုကမှအစဉ်ကလာတဲ့ကတည်းကဒီလိုကမှအဲ့ဒါဒီလိုဆိုရမေယာဌာနတွေကတတ်မှတ်ပြီးတော့မှတခါလူရတယ်ဆိုတော့လူရမတ်ကလူကြည့်စီးစီးလို့လိုတယ်မိမိကျင်းတဲ့အလေကံပုဂ္ဂိုလ်စီးလို့လိုတယ်လူကြည့်စီးတော့မှဓမ္မလောကကိုတည်တတ်ဖို့လိုတယ်ပြီးတော့မှဘုရားကိုကြွလို့နဲ့လူကိုဆိုတော့အမေကလေးချက်ပြေးမှအလှူဖြစ်တယ်။ဒါက
အဲ့ကက်ပြေးလာတယ်။ငင်းငင်းငင်းလေးချက်မပြေးတော့နဲ့အပြေးဖြစ်လာ။ဝိပဿနာကြတော့အခုတရားထိုင်နေတဲ့ခေါင်းကြီးခေါ်နေတယ်ဟုတ်ပြီလား။တရားဟောနေရင်လည်းငါပြည်ပြည်သားလုံးခဲ့တဲ့အချိန်ကအမှန်ကြီးတရားကုန်နေလို့တရားမရနာဒီကြည့်တရားလုံးနှလုံးသွင်းနေတယ်မရဘူးလား။ဒါနဲ့အချိန်ကအမှန်ကြီးတရားကုန်နေကြောက်သွားပြီပြက်သွားပြီ။ဝိရဒတလံခရတော်တဏ္ဍိတ်တော်မိဒိဋ္ဌတတံထုတ်ကားတဲ့အတန်းမျိုးကိုပုံကားတဲ့ထုတ်ကားတဲ့အတန်းမျိုးခရတော်ဂုံတော်အချင်းတဏ္ဍိတ်တော်သုံးတယ်။ဒီလိုမှယဟန်တော်ကကျောရမှာသူကစာပြန်နေတယ်။ဒီလိုဆိုစာမပြည့်ဘူးလား။ငါကျတော့ယာဂိသစာတွေပြန်၊နှုတ်ကြတော့စာတော့ငါကျတော့ယာဂိသစာတွေပြန်။ပရမစာတွေမကြည့်သေးခင်ကတော့အနက်ကဘယ်လိုပဲအသေးသေးကဘယ်လိုပဲဆိုကြတော့မှပြန်ရတော့ပြန်ပြီးတော့မသိနိုင်ဘူးကွာ။နောက်စာကကျေနေပြီဆိုလို့ဆိုတော့ဒီလိုကအတ္တမခင်ရတော့ကမ္မဒိဋ္ဌာဝိရမတံထုတ်ထုတ်ကြတဲ့အလံကိုခင်ရတော့ပုံတော့ပြသွားတယ်။ဓမ္မဒိဋ္ဌာအခဏံထက်တော့သုံးပါရှိသွားပြီ။အဲ့လိုဒီပါတဲ့ခြေနာမှာကိုယ်စာပြန်မှာကိုယ်ပြန်ရှိနေတဲ့ယဟန်နာဖြစ်သွားတယ်။အလေကံဘုဂောဆရာပြာလေးလေးလား။ဒီလိုဒီခြေနာစေတနာကိုဒီကံရိပနာကိုတွေ့ပြာလေးလေးလား။အချိန်ရေးပြာလေးလေးလား။လို့ဘူးဆိုကိုယ်ဆံနေနေတဲ့ဒီကုံသားတဲ့အတန်တွေထောက်သားတဲ့အတန်တွေလုံးဝတဲ့အချိန်မှာပြန်တဲ့အတန်တွေပြန်ရှိတယ်မို့ယဟန်နာဖြစ်သွားတယ်။ဒီမလွယ်ဘူးလားလွယ်လား။ဝိပဿနာနဲ့ဓမ္မဘယ်သူဖြစ်ဒါနဲ့ဖြစ်တယ်ဟုတ်ပြီလားဒါနဲ့ကသုရတိရှိကိုတခါရှားရသေးတယ်မရှားရဘူးလားသုရတိရှားတော့မှလည်းပြင်ပန်းမှန်းနဲ့စက်တော့တက်တာလားအေးဒါပဲဖြစ်နေလို့ရှားသေးတယ်ဒီရှားဖို့ရဖို့အချိန်ကာလဆိုမထောင်ရဘူးလားရပြီကတော့တခါသူ့ပေါ်မှာတခါတောင်းနေမှုတခါတော်ရသေးတယ်ဟုတ်ပြီလားအဲ့တော့ဖြစ်နေဖြစ်လားဒါနဲ့ဆိုတော့ဖြစ်နေဖြစ်လားမဖြစ်ဘူးဝိပဿနာကြတော့အခုခါရင်းကြတော့ယောဂိပုဂ္ဂိုလ်တွေကတရားထုတ်နေဆိုတရားထုတ်နေကြတော့မျက်စိတွေဆုံးပြတာမဟုတ်ဘူး။အခုယောဂိတွေတရားနာနေတာဘာနဲ့လဲ။စေတနာနဲ့နာ။ဘာနဲ့နာလဲ။စေတနာနဲ့တော်ပြီ။ဘုန်းကြီးဟောတာလည်းဘာမှမကြည့်ပြင်းပြရည်ပဲဆိုတော့မှကိုယ်တော်ကကြတော့ပတ်သတိရတယ်။ဘုန်းကြီးလူဒီလာကမိဘကတရားနာတရားဟောတော့ဘုန်းကြီးကတရားဟောတော့မလွယ်ဘူးတဲ့။ဘာဖြစ်လို့မလွယ်လဲ။တကယ်တော့တောင်းတော့တရားဟောတာတဲ့။ဘာပြောလဲဆိုတော့မလွယ်ပါတော့ဘုန်းကြီးတရားဟောတာလည်းအယုတ်တော့တော့အရသာရှိဘူး။တရားနာနေတဲ့လူပါဖြစ်တယ်။ဒီလိုမှမပြောဘူးလားပြော။ဒီမှာပြောရင်ကျွန်တော်လည်းရအောင်။တရားနာတာဘာနဲ့နာတာ။ဒီနာနဲ့နာတော့ဒီလုံးနဲ့စေနာရှိမတလုံးကစေနာမရှိဘူးဆိုတော့ပြီးအောင်မှာ။တတိစေနာလေးကဖြစ်လိုက်ထုတ်လိုက်ဖြစ်လိုက်ထုတ်လိုက်နာအောင်လား။ဒီတလုံးနဲ့ပြီးပြီးမတလုံးကဘာနဲ့နာအောင်မှာ။စေနာနဲ့နာမှာဟုတ်ပြီလား။စေနာကုန်ပြီတော်ပြီဆိုနာလို့ရအောင်မှာ။ဒါလို့စေနာအတရားနာနေတာစေနာအပြစ်နဲ့လားအဟောင်းနဲ့လား။ဒီမှာအဲ့မှာလာတဲ့ခြင်းကကြတော့အဲ့ဒီစေတနာတွေကပြည့်စုံသေးလားအခုတော့ကိုပြတ်သွားပြီးမထမရတာကလည်းနာတာလေစေတနာပြည့်နေတာစေတနာကဒါကအဟောင်းကထုတ်လိုက်အသိထုတ်လိုက်အဟောင်းထုတ်လိုက်အသိထုတ်လိုက်ဆိုမနေဘူးလားအခုစေတနာကိုကြံပြီးတရားနာလို့ပြည့်သေးလားမပြည့်ဘူးဖြစ်လို့ကမနေဘူးလားနင်းတာလေဒါကြောင့်အဲ့စေတနာလေးကအသိဟောင်းမပြောင်းဘူးလားပြောင်းတယ်လားအသိဟောင်းပြောင်းနေတဲ့အတွက်ဒုက္ခလားဒုက္ခလားဒုက္ခအဲ့ဒီစေတနာတွေကကိုယ်ဖြစ်ခြင်းနဲ့ဖြစ်တာလားမဖြစ်ဘူးဟုတ်တယ်လားအဲ့တော့ဖြစ်ခြင်းနဲ့မဖြစ်ဘူးကအတ္တလားအနတ္တလားအဲ့လိုကြံပြီးကိုယ်စေတနာတွေအနိစ္စအစ္စဒုက္ခဖြစ်အနတ္တဖြစ်ပြန်ပြီးစိတ်ရှိတဲ့တရားနာရင်တရားတွေမရဆိုင်လားတရားနာရင်ဘက်ကနေရတယ်လားရှေ့မှရတယ်လားရှေ့ကလည်းဒီကိစ္စကောင်းလို့ရနော်ကိုယ်စေတနာတွေပထမစေတနာတွေကထုတ်သွားကြလားနောက်ကစေတနာအတိတ်ကလေးနဲ့နာနေကြလားအဲ့ဒီစေတနာကလည်းထုတ်သွားကြလားနောက်ကစေတနာအတိတ်နဲ့နာနေကြလားဒီစက်ပြန်ကြည့်နော်ကိုယ်စေတနာတွေနဲ့နာပါလားမဟုတ်ဘူးအဲ့ဒါကစေတနာအနိစ္စဒုက္ခအနတ္တချက်ကိုမမြင်ပါဘူးလားမြင်လိုက်တော့ဩတရားနာကြတာငါနာလားမဟုတ်ဘူးစေတနာကနာတာပါလားဘယ်လိုနာတာလဲအေးငါမလို့တရားနာတာစေတနာမို့လို့တရားနာတာလားအေးအဲ့ဒါကတရားသိတာတော့စေတနာတွေငါဥစ္စာလည်းမဟုတ်ပါလားငါလည်းမဟုတ်ပါလားငါကလည်းမဟုတ်ပါလားဆိုတရားနာရင်တော့တတ္တဝံတကားအနာဂံဟောင်းမှာဖြစ်တယ်ဆိုတာမဟုတ်တတ္တမဖြစ်တာမဟုတ်ဘူးငါရင်းနဲ့သိ့လို့ဖြစ်တာဟုတ်ကဲ့လားဒီလိုကတည်းကမြတ်ကြီးနှိမ့်ပြီးတော့သိရမှာလားမြတ်ကြီးနှိမ့်ပြီးသိလို့ရှိရင်အဲ့ဒါအဂါရဝဖြစ်တယ်နော်အဲဒါကဘုန်းကြီးတရားဟောအမကျခိုက်ထုတ်ကြတဲ့တရားအထုတ်လို့ရတယ်အဲ့ဒါမလုပ်ကောင်းဘူးအဂါရဝဖြစ်တယ်နော်တရားနာနေလို့ရှိရင်နာတဲ့တရားကိုနားလည်အောင်လုပ်အဲ့ဒါတရားနားမလို့အထုတ်ကြပါလားအဲ့ဒါအထုတ်တာကတတ်တာနာတာကတတ်တာနော်ဟုတ်ပြီလားအဲ့ဒါနာရင်လည်းအမထုတ်ရဘူးနော်အေးနိုင်နဲ့အမထုတ်ရတယ်နိုင်နဲ့အားထုတ်လို့ရှိရင်ဒီကဇမေအာဃာတော့တရားတော်ကိုမရေတရားရောက်တယ်တဲ့ဟုတ်လား
အားလုံးကလည်းပဲဒီလိုဒီကောင်းမကြည့်တော့အခုဘုန်းကြီးပြောတဲ့ကစေတနာအမိစ္ဆာကပြန်ကြည့်တယ်မဟုတ်ဘူးလားဟုတ်လား။နာရကစေတနာလို့ရှိသေးလား။အခုတော့ဒါလေးမျက်စိမျက်ရှာမလို့ဟမ်။ဒါလည်းကြောင့်လို့ပြာမရဆိုကြည့်မိမိဥစ္စာမြစ်သက်စွာကိုစိတ်မှာရှင်ကြည်ဒုဒုမီကြံစီခုံးသည်ဒါမဆိုင်မခင်လားလူဘောအသာတော်မှကြံစီလို့လေဒါမှခင်းလာလေဟုတ်လားအဲယောဂီတို့လက်တွေ့ပါနော်လူဘောအသာတော်ကြံစီလို့လေဒါခင်းနေတယ်ကြံနဲ့ကြံစီလို့ဆိုတော့ကြံစီနိုင်လို့သိချင်းကြရေးကြံစီနိုင်လို့သိချင်းကြရေးမိုက်ဆက်လူငယ်ရောဘုကေတကယ်ခင်းသည်ကြံစီနိုင်လို့သတိကြေရမိုက်ထက်လူမယ်ရောဘုကေတကယ်ခင်းသည်ကြံစီနိုင်လို့သတိကြေရမိုက်ထက်လူမယ်ရောဘုကေတကယ်ခင်းသည်လူမယ်လို့တော့ကြံစီပြီးသားပြီဆိုတော့ကြံစီတယ်ဆိုတော့ပထမတစ်ချက်တော့မလွန်ပါဘူးလားအဲ့ဒါမှတခြားလုံးနဲ့ဒါနဖြစ်ပြီလားအဖြစ်သေးဘူးဒါကြံလို့လေလူမယ်လို့ပြောဖို့ရအဲ့ဒါနှိပ်ကမင်းတို့ပြန်လောက်အောင်လုပ်ရမယ်အခုဘာပြောရမှလဲအာမင်းတရားနာလာအောင်နာဆိုမပြောသေးဘူးမပြောသေးဘူးဒါကမှတ်ချက်မှာဖြစ်ကြတယ်အမေသူစောက်တာဒါလေးကအပြောဖြစ်တယ်ဘာအထောက်မလာကြအနန္တလေးကဆိုမသိနိုင်သေးဘူးတဲ့ဒါကြမှတ်ချက်လည်းမဖုံးလို့ကြံ့နေတယ်လေဟုတ်အဲ့မဆက်ဘူးလားဖြစ်လားဟုတ်တယ်ဟုတ်ကဲ့အဲ့ဒါလူမယ်ဆိုတဲ့ကျင်နာတော့ကိုယ်မချက်ဘူးလားဒါလို့လည်းကိုယ်မှရှိတာကိုပေးရမှာလူတွေဆိုတာကယူကြည့်အောင်တောင်းတာတကယ်ကြတာပါလိုက်တာပေးတာဟုတ်ကဲ့ကိုယ်လည်းတော့ဒီစီးကိုအလုပ်ကံလုပ်တဲ့လက်ထက်ကိုသွားပြီးတော့မပေးလိုက်ရဘူးလားအဲ့တော့ပေးခြင်းကလေးပေါ်ဖို့တော့ပါဖြစ်လို့ခင်းလို့ပေးခြင်းကလေးတော့ပေါ်တော့ပြီးပေးနိုင်လို့ပြောလို့ရပါဖြစ်လို့ခင်းလို့ဆိုတော့အလှူဖြစ်ပြီလားအဖြစ်သေးဘူးဒါလို့ဝိပဿနာကတော့ကိုယ်နာကလေးသိလို့ရတယ်လို့အဲ့လိုသိနေလို့ရောင်းရဖြစ်တဲ့အချက်ကလေးတွေလည်းဝိပဿနာသိလို့မရဘူးလားရတယ်လို့ဝိပဿနာဆိုတာကပညာဆုံးရအာရုံကိုအသိခံထားရတဲ့အခါအဲ့အချိန်မရေးမဖြစ်ဘူးလားနေရာမရေးလည်းမဖြစ်ဘူးလားပညာဆုံးရအာရုံနဲ့အသိခံထားလို့မရဘူးလားရတယ်အဲ့လိုလွဲတာအဲ့လိုလည်းလွဲတယ်အကျိုးလည်းမရှိဘူးလားအကျိုးကလည်းမဲ့မဲ့အမှုဆုံးကုသိုလ်တွေဒါကုသိုလ်လည်းမင်းဝိပဿနာကုသိုလ်ဒါကုသိုလ်ကမဲ့မဲ့ပြီးတော့ဝိပဿနာကုသိုလ်ပြည့်တော့မှမဲ့ကုသိုလ်ရဝိပဿနာကုသိုလ်မှမပြည့်ခင်မဲ့ကုသိုလ်လာမလားမဲ့ကုသိုလ်မှမလာဘဲနဲ့ထိုကုသိုလ်လာမလားအဲထိုလို့ထိုကိုစရာလာမလားထိုမှမလာဘဲနဲ့မိစ္ဆာလာမလားအေးအဲ့ဒါဌာနဆိုတာကဘုရင်တို့မဲ့မဲ့မဝေးဘူးလားဝေးလားဌာနဆိုတာမဲ့မဲ့ဝေးသေးတယ်သီလဆိုတာကဝေးသေးတယ်သမထကတော့ဒါကုသိုလ်ကမဲ့မဲ့အမှုဆုံးဘုရားဆိုဒီဝိပဿနာမပံမဲ့မလာဧကမယအိဋ္ဌံတိဝိပဿနာမပံမဲ့မလာဧကမယအိဋ္ဌံတိဝိပဿနာပံဟမဲ့လာယရကြအိဋ္ဌံတိဝိပဿနာတာမမေလာယရာဇမိဂံတိအာဘာမမေလာမှာအဲ့တော့မိမိတို့အရထဲမှာဌာနပြုကြပါဤဝိပဿနာပါလားဒီလောက်ဆောက်ပြီးကြပါဝိပဿနာပါလားဘုရားရှိခိုးတဲ့ဂရုစိတ်တဲ့ပဿနာခြားတဲ့ဝိပဿနာပါလားမိဂံရလားရဘူးဟုတ်ပြီလားအခုစထားမှာဆိုလို့ရှိရင်အဓိကအဆုံးဒါကုသိုလ်လုံးဝိပဿနာကုသိုလ်ဝိပဿနာကုသိုလ်လုပ်ခြင်းကတမထာလည်းမပါဘူးလားသီလလည်းမပါဘူးလားဒါနလည်းမပါဘူးလားဒီသခန်းတစ်ခါဝင်ကုသိုလ်လုပ်ခြင်းမဆုံးဘူးလားကျောင်းကျောင်းကျောင်းရဲ့အထက်ဆုံးဆုံးကုသိုလ်ကဒီဝိပဿနာကုသိုလ်ထိုးဆုံးကကုသိုလ်ကဆက်မဲ့မဲ့အလူရင်ကုသိုလ်ကဆက်ပြီးတော့အောက်အောက်ကုသိုလ်အောင်ပါသွားတယ်ဟုတ်ပြီလားအောက်ကနေအပေါ်ကနေအောက်ကျဆင်းလို့နော်ဘာလို့လဲအရာထဲမှာတာမန်ဒီလိုဒီလိုပုဂ္ဂိုလ်တွေဒါနတရားကနေအပေါ်တက်သေးလားအဲ့ဒါကလည်းအဲ့ဒီကနေအောက်ဆင်းလို့ပဲဒီအပေါ်တက်ဖို့တော့မရှိတော့ဘူးဟုတ်ကဲ့လားဒါနာကိလကတော်ပြီနောက်ကျတော့မေနနာရေဆိုတော့ဒီတိုင်းမပြီးတော့ဘူးလားဒီအမြတ်ရသေးလားမရဘူးဒီလိုကျိုးမှလားသာသနာနဲ့ပြည့်စုံမှလားအဲ့လိုဆိုနောက်ကျရမမင်းကြီးတို့ပြောမှတော့
ဟုတ်ပြီလားဒါကဇနမင်းဖြစ်တာမပြောကြဘူးလားငွေကြီးရောက်ခါမှငါဒီငွေကြီးကလည်းလွတ်မြောက်ပြီးတော့အဓိပ္ပာယ်ထာနာဘုရားကမှလူ냔ဖျားကောင်ကကောင်းလေကငါလူဖြစ်တဲ့ကမှဖျားပွင့်နာမှုကကောင်းလေကအဲ့ဒီပြည့်နေဖျားကတော့ရှိရတယ်မလားကောင်းလေကအဲ့ဒီရှိကတဲ့ဖျားကငါကိုတရားဟောတယ်မလားကောင်းလေကအဲ့ဒီဟောတဲ့တရားကိုသိရတယ်မလားကောင်းလေကဒေဇာမနောင်တရမှာလေမရေကြမှာနောင်တရမှာဘာကြီးမပြောတယ်လေဒေဇာမနောင်တရမှာမရေကြမှာကျေရမရေကြမှာနောင်တရမှာဟဲ့ကူရတယ်မရအောင်ခေါ်နေတာဟုတ်ကဲ့လားအဲ့ဒါဒါနမချက်ဘူးလားချက်လားဝိပဿနာမချက်ဘူးတဲ့ဝိပဿနာကအခုကမရှိနဲ့ရစ်စ်ဖွင့်နေရကမနေလားရုပ်လိုရှိလိုက်ပြီးတဲ့ဝိပဿနာကုတည်းမဖြစ်ပါဘူးလားဒါနချက်လားအဲနာကလည်းနားစိအတန်ကြာဘူးလားဘာသာကျမ်းကကြားတဲ့အတန်ဒုက္ခတွေရှိတဲ့ဝိပဿနာမဖြစ်ပါဘူးလားအဲတော့အာယုံတော်ရမှာနေနဲ့တောင်းလို့ဝိပဿနာဖြစ်တယ်ဇေယောင်းနဲ့ခါလိုက်တဲ့ဇေယောင်းနဲ့ခါပြီးတော့ဉာဏ်ရည်မမြင်လားမမြင်ဘူးရတယ်လို့ဖြစ်မယ်ကဲအတန်ကလည်းဝိုင်းမရှိဘူးလားမကြားနေဘူးလားကြားကြားနေတာကရုပ်လို့ရှိနေရဘူးလားရတယ်ဟုတ်လားသမထကြတော့ကြားမှာသမထကအတန်ကိုသိကြတယ်ကောင်းအန္တရာယ်ဒီအတန်လေးဟုတ်ပြီလားအဲတဘာသာလေးနေရာတကရလားဝိပဿနာရတယ်ဟောဒီသီလလေးကရလားဒီဒါနလေးရလားဝိပဿနာကကျုံနေတဲ့အာယုံနဲ့အရှိတာကမြင်လို့ရုပ်လို့ရှိကြားရမယ်တယ်လို့ရှိဒါနနာငမမြတ်တယ်လို့ရှိရုပ်လို့ရှိဒါရတာတော့စားစားဆိုးလည်းတယ်လို့ရှိကျင်းလည်းတယ်လို့ရှိစားလည်းတယ်လို့ရှိနာလည်းတယ်လို့ရှိအေးအဲ့ဒါတိုင်းနဲ့လည်းဈိပက္ခနာမရှိဘူးလားဖြစ်တယ်မလွယ်ဘူးလားလွယ်လားအမှန်တန်လွယ်တယ်ဈိပက္ခနာဖြစ်မှာကဒါဖြစ်တာလေအဲ့ဒါမှာစမ်းနေတဲ့ခမင်းတို့လည်းဈိသားမှာဆိုရှင်နိုင်ရမယ်ဒီနာကြီးငမဝသေးဘူးဟုတ်ပြီလားဒါလိမ့်လိုက်မှာဆိုလို့ခမင်းတို့လည်းဈိလိုက်ရမယ်တော့ကိုယ့်မှာမဝတ္တဝဖြစ်အောင်ပါလားဒါပေမဲ့မလိမ့်နိုင်ဘူးဟုတ်ပြီလားဘုရားကတော့ဒါပြောလို့တော့ဒါနဲ့အကျိုးကိုငါပြုတယ်လားပြုမယ်ဆိုရင်တော့သာနေရတဲ့ကနောက်ဆုံးသမင်းတလုတ်ကိုမစားတဲ့လူမျိုးဒီနောက်ဆုံးသမင်းလုတ်သမင်းလုတ်ကနေခါလူကြီးလေသာမလူကြီးသာနာအကျိုးကိုတကယ်သိလို့ရှိရင်အဲ့သမင်းလုတ်မသိနိုင်လို့ကသမင်းအိုးကြီးဟိုးကြီးဆက်ဆဲအကျဉ်းကြံလို့လို့မရဘူးလားလူလားဆိုတော့လူဘက်ကနေဆိုသုံးလိုက်ပါလေဒီလိုတော့ဟုတ်ပြီလားအဲ့အလူဆက်တယ်ဆိုတော့ဒါအောင်ပြောတာဝိပဿနာကတော့သမင်းအိုးကြီးဟိုးကြီးနဲ့လည်းလက်ထဲအေးကြရိတ်လို့ရှိမရဘူးလားမေးကြရိတ်လို့ရှိလို့မရဘူးလားအဲ့ဒီလိုကတောင်းလိုက်မှာကရုပ်လို့ရှိလို့မရဘူးလားစကံဆွေးရင်းလို့မရဘူးလားဘယ်လောက်လွယ်လဲဟမ်အဲ့ဒါကိုအများဆုံးပြုလို့ဒီနိုင်ငံအမျိုးစုံပြုလို့ဒီမရှိဘူးဆိုတာမပြောဘူးလားအဲ့ဒါယေရှုဆုံးကမ္မတရားအဆုံးကမ္မလို့ပြောမယ်အဲ့လိုပြောကြတာတရားအဆုံးကမ္မလို့ပြောလိုက်တော့ဟုတ်ပြီလားဘုရားကယေရှုဆုံးကမ္မအခုတရားပဲရှိတယ်ဒါပဲလို့လာနာနာနာလာလည်းမင်းယေရှုဆုံးမှာဆိုလို့ဟုတ်ပြီလားယေရှုကလည်းဘယ်သူဘယ်ကာလရှိလို့ရှားလို့မရဘူးလားတရားရလားအေးဓမ္မဇိနာသာသနာထုံးရတယ်ဆိုတော့တရားနေရာတစ်ခါတိုင်းရှာလို့ရလားမရဘူးအဲ့ဒါခင်းလာနဲ့လေကြီးတာဘုသူ့ဦးသားသူရှာမယ်ပြောတာလည်းအဲ့လိုပဲဟမ်အေးအခုအချက်တည်းနဲ့ချက်ရှိပါလေနှစ်ချက်ရှိပြီးပြန်နိုင်ပြီလားဟိုပြောတော့ပြောနိုင်ပြန်မလို့တော့ပြောပြီးပြီဆိုတော့နှစ်ချက်လုံးပြီဆိုတော့ဟုတ်ပြီလားပြောတော့ပြောနိုင်လက်ကတိုင်ကြီးဒီရန်ကြီးချလူဖို့ရလွန်သွားခြင်းဒီပြောတော့ပြောနိုင်လက်ကတိုင်ကြီးဒီရန်ကြီးချလူဖို့ရလွန်သွားခြင်းဒီပြောတော့ပြောနိုင်လက်ကတိုင်ကြီးဒီရန်ကြီးချလူဖို့ရလွန်သွားခြင်းဒီလူမလို့တော့ပြောပြီးဟုတ်ပြီလားအာနိရှိယေရှုလာရှိနှိရှိနဲ့ဘုရားကိစ္စလက်နဲ့ကောင်းပြီးတော့လူဖို့ရတစ်ခါပါပြောသေးလို့ခိုးမြန်ပါလေလို့ဟုတ်ပြီလားသဝိပဿနာကတော့ပြောရင်လည်းပြောတဲ့ပြောကျင်တာကပါလေနာပြောတာကပါလေယောကုသိုလ်မရသွားဘူးလားရပြီဘယ်လောက်ရလဲတဲ့ဟုတ်ပြီလားဒါနဖြစ်ပြီလားမဖြစ်သေးဘူးပြောပြီးမဖြစ်သေးဘူးဒါပဲလို့မဖြစ်သေးလို့ဆိုတော့ပြောပြီးတော့အတက်တော့ဘာကြီးကုန်းကရှိနေတာဖြစ်နေပြီကိုယ်တိုင်ဒီလိုရှိလို့အလုပ်ကံတော့လက်ထဲကိုမထည့်သေးတဲ့ကိစ္စနဲ့ဒါနကအောင်ပြီလားဒ
လည်းတစ်ခါပြီးလည်းအောင်သွားပြီးနောက်တာဒီဘက်ဆက်ချာနေဆက်ပြကြဒါမှတော့ဖြစ်သွားပြီမဖြစ်တာဟုတ်လားဒီဘက်ဆက်လို့ကလည်းကုသိုလ်ပွားအောင်တတ္တိဌာနပြုလိုက်တော့တတ္တမေမောရဏကုသိုလ်ကျိုးအောင်လုပ်တာဟုတ်လားအဲဒီကုသိုလ်မှာလည်းကုဌာနကုသိုလ်ကတော့မအောင်နဲ့အောင်လားအောင်ပြီလို့ဟုတ်လားအဲ့ဒီအောင်ဖို့အကျေမချက်ဘူးလားဖြစ်လားဖြစ်တယ်ဘယ်လိုမလို့ပြောတော့ပြောနေလက်ကကံကိုကိုယ်တိုင်ဒီစာတူရပကြေထင်းပြီဌာနကကိုယ်ကလေးနဲ့ပြုလို့မရဘူးလားကြည့်လို့ရတော့သွားကြည့်သမားဆိုတော့ကိုယ်တိုင်ကြည့်တာနဲ့ကိုယ်ကလေးနဲ့ကြည့်တာနဲ့ဘယ်သူမှလွယ်လဲကိုယ်ကလေးနဲ့လွယ်တယ်ကိုယ်တိုင်ကြည့်လို့မဖြစ်ဘူးလားအဲကိုယ်တိုင်ကြည့်တော့လည်းကိုယ်တိုင်နဲ့ကြည့်တာနဲ့ကိုယ်တိုင်ကြည့်တယ်နဲ့ကိုယ်တိုင်ကြည့်တာကအကျိုးကြီးပြီးကိုယ်ကလေးနဲ့ကြည့်တာကအကျိုးမျိုးတွေအဲကဒါနကတကယ်အကျိုးကြီးပြီးကြည့်ကြဖို့ဆိုတာဖြစ်တယ်တဲ့ဝိပဿနာကတော့ငြိမ်းငြိမ်းများရုပ်လို့ရှိကြာကြာတမ်းများရုပ်လို့ရှိနာနာတမ်းများရုပ်လို့ရှိကြာကြာတမ်းများရုပ်လို့ရှိကိုယ်လာကြည့်ကြတဲ့များရုပ်လို့ရှိကံကံမြတ်ကြတော့နာလို့ရှိတယ်မဖြစ်ပါဘူးလားဖြစ်သွားပြီနေရာမရွေးလို့ဝိပဿနာမရှိဘူးလားအချိန်မရွေးလို့မရှိဘူးလားအလုံးမရွေးလို့မရှိဘူးလားသီလကမရွေးလို့မရှိဘူးလားဖြစ်တဲ့ကြတဲ့အကျိုးကြီးဝိပဿနာမဖြစ်ပါဘူးလားဝိပဿနာကနေမျက်ကိုကြည့်မှမျက်ကနေဖို့ကနေမိတ်ကမသွားဘူးလားသွားပြီအဲဒါကြောင့်ဒီအမြတ်ဆုံးဖြစ်လို့ဒီဖြစ်အောင်သင်ထားဖို့မကောင်းလားသင်ပြီးတော့ဖြစ်ထားလိုက်ပါနော်သင်ပြီးတော့ပါတော့ပါမယ်ဒီကျေနနဲ့ဒီကနန်းလို့လားကျေနနနဲ့မဟုတ်ဘူးဟုတ်ပြီလားဘောရီကလည်းဖြစ်ရသေးလားဒီလိုက်ရှင်နေခေါင်းကြီးနေဝေးရသေးလားဒါတောင်မဖြစ်ဘူးဒါရင်အဲ့ဒါညံ့လားညံ့လားကိုယ်လာကြည့်ဟုတ်လူညံ့လို့ခေါ်ရင်ခံနိုင်လားဒါရင်ဝိပဿနာနဲ့ကြည့်ကြည့်ပါလေလူညံ့တယ်လူကျင်းတယ်ကြည့်ကြည့်တယ်ဟုတ်ပြီလားလူညံ့မဖြစ်သေးဘူးဟာဒီလောကအမိနဲ့ကတော့ဝိရိယလူတော်လူကောင်းလို့ဆိုရင်လည်းယာတိရှိတယ်လို့ပြည့်စုံရှိတယ်ဂုဏ်ရှိတယ်ပညာတတ်တယ်ဆိုရင်လည်းဥပဒနာဘွားဒီတော်ထဲပါလူညံ့လူချင်းနဲ့လည်းရှိသေးတယ်ဟုတ်ပြီလားသာသနာနဲ့ကြုံတဲ့အမျက်ကြီးတဲ့မြန်မာတော်ထဲပါလေလူညံ့လူချင်းနဲ့တော့ပါပြီလို့ကမှတ်တာနောက်တစ်ခါဆိုကြည့်ကိုယ်တိုင်းကံကံဒီနိုင်ပါလေကိုယ်တိုင်းကံကံဒီနိုင်ပါလေနံခါနံဒမပူဇာလွန်ထွက်ခြင်းသည်ဝေရံကံနာလူနိုင်ပါလေနံခါနံဒမပူဇာလွန်ထွက်ခြင်းသည်ဝေရံကံနာလူနိုင်ပါလေနံခါနံဒမပူဇာဝင်ကြသိင်းဒီလူတော့ကိုယ်ရင်ကျွတ်လို့နဲ့စိတ်လိုက်ကြပြီဆိုတာတော့ဟုတ်ပြီလားလူတော့ပြီးပါပြီဆိုတော့ဒါနအောင်မလားဆိုတော့မအောင်သေးဘူးတဲ့ငါလူမိတာနှားလူခြင်းဆိုတော့နန္ဒမပူဖို့ကလည်းသိင်းပြီးတယ်ဟုတ်ပြီလားငါလူမိတာနှားလူခြင်းမလူကနဲ့ငါတတ်ငါသမီးတို့ကျွတ်လို့ရကောင်းမှာပဲငါအလုပ်သမားတွေကျွတ်လို့ရကောင်းမှာပဲလို့အဲ့လိုမဖြစ်ဖို့ကလည်းတစ်ခါသိင်းပြီးတယ်အဲ့ဒီဆိုင်းနဲ့မလုံးအကျိုးကျမ်းမှာဖြစ်တာအဲ့ဒီခေါရမပတ်တယ်လို့ခေါင်းနဲ့အဲ့ဒီခေါင်းနဲ့ပတ်တယ်လို့ဓမ္မပြောမယ်ဆိုလို့ရှိရင်ဒုရနာ၃တန်းဆိုလည်းမကြဘူးလားဒုရနာ၃တန်းဟောဒုရနာ၃တန်းဆိုတာမိုး၃တန်းနဲ့ဒုရဘာနဲ့တူမိုး၃တန်းပထမမိုးအလယ်မိုးနောင်မိုးမိုး၃မိုးကြီးလေယာကန်းကျင်းတွေမကောင်းလားမိုး၃မိုးမကြီးလေယာကန်းကျင်းတွေကောင်းလားမကောင်းဘူးအဲ့ဒီလိုကေရနာပြုတော့မိုးသွန်းမှုမမီနှုတ်လို့ရှိရင်လည်းဒါနကုသိုလ်အကျိုးမဖွင့်သေးဘူး။ဟမ်ကေရနာသုံးနံပြုတော့မိုးသွန်းမှုမမီနှုတ်မှအဲ့ဒါဒါနကုသိုလ်အကျိုးဖွင့်သေးသည်။ဒီကေရနာသုံးနံမီနှုတ်ဘုရားကလည်းဉာဏ်မရှိမီနှုတ်မှလား။ဒီကေရနာသရာတရားမမှန်မီနှုတ်မှလား။မမီဘူး။ရမလို့ဆိုကြည့်လူသေးချေကိုညာမဲ့ချို့ရလူသေးချေကိုကမလူမှုပုပ္ပစေရနာမလူမှုစေရနာကိုပါဠိလိုပုပ္ပစေရနာခေါ်တယ်ဟုတ်ပြီလားအဲဒီဆိုကြည့်လူသေးချေကိုညာမဲ့ချို့ရစွန့်တော့တုံကပထမအလူနောင်ခံမေရုပ်ဝေသွားခြင်းမီလူတို့ရှိဖို့ငမဲ့ချို့ရစွန့်တော့တုံကပထမအယေနောင်ခံမေရုပ်ဝေသွားခြင်းမီလူတို့ရှိဖို့
ညာနဲ့ဆုရသွန်းတို့တုံကပထမအယနံခံမေရုပ်ဝေသုဝါရှင်မီအယသုံးပါးရှိအယကနှပါးလဲပထမအယဒုတိယအယတတိယအယဒနှပါးလဲဒုတိယနည်းပြောလို့ရှိရင်ပထမအယ25နှစ်ဒုတိယအယ50တတိယအယ85ဟုတ်ပြီလားဒီခုနည်းနဲ့85နှစ်ကျော်ရင်တက်တန်းကျော်တဲ့ပုဂ္ဂိုလ်လို့ခေါ်တယ်85နှစ်ဆိုရင်တက်တော်စီပုဂ္ဂိုလ်လို့ခေါ်တယ်ဟုတ်ပြီလားတက်စီပုဂ္ဂိုလ်ကဘာကိုခေါ်မလဲဒီခုနည်းနဲ့85နှစ်ရလို့ရှိရင်တက်စီပုဂ္ဂိုလ်တက်တော်စီပုဂ္ဂိုလ်လို့ခေါ်မှာဟုတ်ပြီလား85နှစ်ကျော်သွားလို့ရှိရင်တက်တန်းကျော်ပုဂ္ဂိုလ်လို့ခေါ်မှာနော်အဲ့တော့မလူမျိုးရှိစေရနာပုဗ္ဗာစေရနာဆိုတဲ့နဲ့မလူမျိုးရှိစေရနာမှာဉာဏ်မပါဘူးဆိုရင်ဟုတ်ပြီလားမလူမျိုးရှိစေရနာမှာဉာဏ်မပါဘူးဆိုရင်စေရနာဆိုတဲ့နဲ့ဆိုရင်လို့အယောသုံးပါးမှာစေရနာဆိုတဲ့ခြင်းကဘာဖြစ်တာလဲအယုတ်ဆိုတတ်ပြီဘာဖြစ်တာလဲဒါမျိုးလူပြည့်လို့အယုတ်ဆိုနေတာစေရနာဘာစေရနာဆိုတဲ့လို့ပြောနိုင်တယ်ပုဗ္ဗာစေရနာဆိုတဲ့လို့ယုတ်ဆိုတယ်လို့ပြောရမှာဟုတ်ပြီလားတခါပထမအယောဒုတိယအယောတတိယအယောလေအယောသုံးပါးပေါင်းနေမှာရှိစေရနာရှိတဲ့ရင်ပထမအယောမှာရှင်ရတတ်ပြီဒုတိယမှာရှင်ရတယ်ဒါကြောင့်ပထမအယောမှာရှင်ရပြီးတော့ဒုတိယအယောမှာကစီးပွားဖြစ်တာတည်းမရှိဘူးလားဒါကြောင့်ပထမနဲ့ဒုတိယရှင်ရပြီးတတိယကျမှချမ်းသာတယ်လည်းမရှိဘူးလားဒါကြောင့်ကတော့အယောသုံးပါးနဲ့ဓာတ်ဆရှင်ရတာလည်းမရှိဘူးလားဒါဘယ်သူကအကျိုးပေးတာဘုရားသခင်ကရှင်ရအောင်လုပ်တာမတ်တရားရှင်ရအောင်လုပ်တာသက်စီရည်တဲ့ခံချထားတာသာဖြစ်တာစေရနာကိုစေရနာကိုစေရနာဟုတ်ပြီလားအဲဒါကြောင့်စေရနာရောင်ပြန်ဟုတ်တယ်ဆိုတာဒါပဲနော်စေရနာရောင်ပြန်မဟုတ်ဘူးလားဟုတ်ပါဘူးဒီပထမမလူမျိုးစေရနာဆုတ်တယ်ရင်ဘယ်လိုမလူမျိုးစေရနာမှညံမပါရင်ပထမအရွယ်မှာသာဖြစ်တာလို့ဆင်းရဲတတ်တယ်ဟုတ်ပြီလားဒါကြောင့်သောကစေရနာမလူမျိုးစေရနာဆုတ်တယ်ရင်အယုတ်လှတာလားအယုတ်ဆိုးတာအယုတ်ဆိုးတတ်တယ်ဒါနဲ့အယုတ်ဆိုးတဲ့ပုဂ္ဂိုလ်တွေရှိတဲ့ကဘာစေရနာဖြစ်တယ်လို့လဲအဲကုမတာမှန်သွားကြည့်နေတယ်မရတော့ဘူးဟုတ်ပြီလားမှန်ကြည့်လို့မှန်ကြည့်တာပြက်လာဒီတိုင်းဒီတိုင်းဘာမှမဆိုဘူးပုံတော်ဆိုးလို့အဲဒါကြောင့်နာလှကျင်ဘာလို့ရမလဲစေရနာကိုပြင်းနဲ့ဘာကိုပြင်းရမှာလဲမျက်နာပြင်းရမှာလားစေရနာပြင်းရမှာလားအခုတို့ကမျက်နာတော့ပြင်းတာစေရနာနဲ့ပြင်းတဲ့ပြီးကြောင်မှဖြစ်လာလာအစိမ့်ကပြင်းလာလို့ဝိဒ္ဓနာကလည်းအမလို့စိတ်နေစေရနေတဲ့ကံလည်းလူကလည်းတကံလည်းဒီလိုလုံးကိုရှင်ပြင်းလာတာတခုကဘာပြောလဲမျက်နာကပြောတာအမလို့ငါလူရိုက်ကြည့်ရလို့ကျွန်တော်တော့ဟုတ်ဘူးလူကစေရနာမဟုတ်တဲ့ကျင်ကတော့ရုပ်ပုံကပြင်းပြင်းတော့ပြင်းမထွက်လာဘူးဟုတ်ပြီလားနောက်ကြည့်ကြတော့တခါတည်းအဲ့ဒါမခန့်တယ်လားပန်းတယ်လားလို့အဲ့ဒါလူရိုက်ကြည့်ပြီးသိကြတယ်ကျင်လူတော့မလို့ကျင်ဘူးအဲ့လိုဖြစ်တာအဲ့ဒါဘယ်သူကနေအကျိုးပေးထားတာလဲအဖေနဲ့အယုတ်ဆိုးလို့တာသမီးအယုတ်ဆိုးတာမဟုတ်ဘူးလားဘာဖြစ်လို့သုံးပါးစေရနာဆိုးတော့တော့ဒါဖြစ်တယ်အယုတ်ဆိုးတယ်တကယ်ကငငယ်တော့ကလေးတော့အမေဘာဖြစ်လို့ကျွန်တော်ကိုလှမ်းတာလို့မျိုးမသိလို့ကလေးတွေကမသိတော့ပြောတာနော်ဘာမှမဟုတ်ဘူးအဲ့ဒါကိုယ်စေရနာအကျိုးပေးတာနောက်တခါဆိုပြီးလူနေစေမှကျွန့်တို့ပါတော့လူနေစေမှတွန့်တို့ပါတော့ငါချို့ကွယ်ဂုံမဲနွေငါချို့ကွယ်ဂုံမဲနွေဥနယ်ရုပ်ဆိုးဖြစ်တတ်သည်သူတို့နေစေမှတွန့်တို့ပါတော့ငါချို့ကွယ်ဂုံမဲနွေဥနယ်ရုပ်ဆိုးဖြစ်တတ်သည်လူနေခြင်းမှာတွန့်တို့ပါတော့ငါချို့ကိုဘုံမဲ့နွေရှင်နေရုပ်ဆိုးစွတ်တတ်သည်ဒီဒါနမဆွေးဘူးလားဖြစ်လားပထမစေရနာချို့တယ်ရင်လည်းအကျိုးပေးမချို့တယ်ဘူးလားပထမအယောမှာရှင်ရနေအယုတ်ဆိုးတတ်သည်ဟုတ်ပြီလားလူနေခြင်းဆိုတော့အလက်ထက်ကိုတတ်တော့တတ်တဲ့အချိန်လူတဲ့အချိန်လေးရုပ်ကတဲ့အချိန်လေးမှာထုတ်တယ်ရင်လို့ဟုတ်ပြီလား။သင်္ကာထုတ်တဲ့တည်းတဲ့မွေးလာတဲ့ကအင်္ကာမစုံတဲ့ပုဂ္ဂိုလ်မရှိဘူးလား။မွေးလာတဲ့ကအင်္ကာမစုံလို့ရှိတာဘာစေရနာထုတ်တယ်လို့ပြောနိုင်တယ်။
လူမျိုးရဲ့စေရနာထုတ်တဲ့မွေးတဲ့ကအင်္ဂါမဆုံးဘူး။ဒါအင်္ဂါထုတ်ွယ်တဲ့ဒါကိုပြောတယ်။ဒါကအင်္ဂါကလည်းထုတ်ွယ်သေးတယ်။ဂုံမရှိတဲ့အမျိုးမှလည်းဖြစ်တတ်သေးတယ်လို့အမှန်တန်ရှင်းရဲမွေးတဲ့အမျိုးမှသာဖြစ်တတ်သေးတယ်ဆိုတော့ကောင်းတာကရှိသေးတယ်။အဲဒါဝိပဿနာနဲ့ဒါနဘသူခွတ်။ဒါနခွတ်တယ်ဟုတ်ပြီလား။ဘိမဂိတကအခွတ်ကြိုက်တယ်ပေါ့နော်။ဒါနဲ့ကျင်းနဲ့လည်းဘာနဲ့ကြိုက်လို့ဒါနဲ့ကျင်းနဲ့လည်းဘာကြိုက်လဲအထက်ကြိုက်တယ်ပေါ့ဝိပဿနာကျမလွယ်ဘူးလားလွယ်လားအကျိုးလည်းမကြည့်ဘူးလားအေးဘယ်တော့အကျိုးကြည့်လို့မေးလို့ရှိရင်ဘာလို့လဲဟောဒီမှာဒီဒါနဟောကြိုက်ကြပါလားကြိုက်ကြည့်နဲ့အပြည့်ပြည့်အပြည့်ဆိုတဲ့ဒီစိတ်ကိုမိဂံရောက်မှာလားဝိပဿနာကတစ်ထိုင်နဲ့လည်းမရောက်နိုင်ဘူးလားကျမကွာဘူးလားကွာကျဲကြောင်မလားကြိုက်ကြည့်နဲ့အပြည့်ပြည့်လို့ကျသူနိုင်မှာလားကွာအမေကလူလည်းပဲကြည့်လူလို့မိဂံရောက်မှာလားမရောက်ဘူးလေဝိပဿနာကအခုတစ်ခါနဲ့ရောက်မှာဟုတ်ပြီလားဒီခါနဲ့တော့မဟုတ်ဘဲနဲ့အရှင်ပြေမဲ့ကလေးကြီးဘုန်းကြီးတို့ကြားတဲ့ခြေတော့ကိုလှမ်းလမ်းနဲ့ခြေတော့အောက်မချမှုတဲ့တော့ကရောက်နိုင်လေကြွမလွယ်ဘူးလားကိုအဲ့ဒါတော့လွယ်တယ်အဲ့ဒါတော့အကျိုးကြည့်ရဲ့ဝိပဿနာကြီးမရှိဘူးဆိုတော့ဘုန်းကြီးမိဂံတွေရေထဲနဲ့ရှိတူတော့မကောင်းဘူးလားအေးဘုရားတဲ့ပုံတွေအကုန်လုံးဆင်းရတယ်မဆင်းမကောင်းဘူးလားဒီလိုကောင်းတာအဲ့တော့ဘလောက်ပဲယာရီကြီးကြီးနေလို့ဘလောက်ပဲပြည့်စုံနေရှိနေဘလောက်ပဲပြည်နာလို့တတ်နေလို့မကျုံမလားကျုံတာအဲ့ယာရီတွေဂုံတွေပြည့်စုံတွေအခြေံပြိဿတွေကပညာတွေကသိရင်ပါမှာနော်ပါတယ်သိစားစောင့်တာအဲ့ဒါကိုကြည့်သွားဒီလိုကြည့်ခန်းတို့ကြီးဆွဲပြလိုက်ဒီတရားဘာယာတိရှိနေဘာပြည့်စုံရှိဆွဲပြလိုက်ပါမသွားဘူးလားဟမ်ပြည့်စုံသွားအဲ့ဒါကိုအကုန်လုံးဝိပဿနာကတော့ကဲနိဗ္ဗာန်လည်းမရဘူးလားမေတ္တာမရမီလို့ဆိုမျက်မှောက်ချမ်းသာမရဘူးလားမျက်မှောက်ချမ်းသာပြီးတာဒါနကပြီးတာလားသီလကပြီးတာလားဝိပဿနာကပြီးတာလားဝိပဿနာမျက်မှောက်ချမ်းသာလို့ရတယ်တမလို့ချမ်းသာလို့မရဘူးလားမေတ္တာချမ်းသာလို့မရဘူးလားဆိုရုပ်တွေကချမ်းသာလို့ကျင်လာချင်းရဲ့လို့ကျင်လာဩဘာလို့မပြီးခဲ့လို့ဒီကနေ့မှာရမရဘူးလားရရတယ်ဝိပဿနာပါလို့ရှိအနေတအသေးတအနေကောင်းအသေးကောင်းဟုတ်ပြီလားဗာတ်ကျေဒါနနဲ့အနေတပါလားအသေးတပါလားအနေကောင်းမလားအသေးကောင်းမလားမကောင်းဘူးအနေမကောင်းလို့ရှိအသေးမကောင်းအသေးမကောင်းရင်လည်းရောက်ရဌာနကောင်းမလားမကောင်းဘူးဟုတ်ပြီလားသေရကမလို့ကျေစေရနာတောင်းနဲ့ညီညွတ်တော့ဘာလဲမထင်ဘူးလားအေးသူလူပြီးနောက်မှာလူပြီးနောက်မှာသူတို့သာတော်လူပြီးနောက်မှာသူတို့သာတော်နောက်ခသမိသားမဲ့တုံညာဒုံညာမိကြဖြစ်တတ်သည်လူပြီးနောက်မှာသူတို့သာတော်နောက်ခသမိသားမေတုံညာဘုံညာမိကြဖြစ်တတ်သည်အပရစေရနာလို့ခေါ်တဲ့လူကြီးတဲ့နောက်ပိုင်းကငါသူရမှားလို့ရှင်ငါဘာသာငါစားလိုက်ရတဲ့အကောင်းသားဗာဒိသမီးကိုကြည့်ရတဲ့အကောင်းသားငါအလုသမားကိုကြည့်ရတဲ့အကောင်းသားလို့အဲ့လိုစေရနာထုတ်တဲ့သွားမယ်ဆိုရင်လည်းနောက်ခါမှာဒီကုသိုလ်ကအကျိုးပေးတဲ့ဘဝမှာသာသမီမရတော့ဘူးဗာမရအဲ့တော့ကြာတာမင်းမရတဲ့မိသားတွေမရှိဘူးလားရှိတယ်ဒါပေမဲ့တာသမီးရလည်းမရဘူးလို့ပြောနိုင်တယ်လူပြီးနောက်အပရစေရနာချုပ်တဲ့တာသမီးမရကြဘူးတဲ့ဟုတ်ပြီလားပြီးတော့ကိုယ်မှရှိတဲ့ယာတိတွေလည်းပဲဆိုတကားတော့အကြောင်းနဲ့တက်တဲ့ပြောရင်တော့အကြောင်းနဲ့တက်တဲ့ပေါ့ယာတိလည်းချက်ချင်းပြုတ်သွားတတ်တယ်ဟုတ်ပြီလားပြီးတော့ဒီစုတွေလည်းချက်ချင်းပြလာလျော့ကြတတ်တယ်တဲ့ယာတိတွေဂုံတွေတခါလည်းချက်ချင်းလျော့ကြတတ်တယ်ချက်ချင်းပြတ်ကြတတ်တယ်ကျွမ်းနဲ့အကြောင်းမဲ့လို့ပြောမှဒါအကြောင်းမဲ့လားအကြောင်းရှိလားဟာအကြောင်းမဲ့လို့အပရစေရနာချုပ်တဲ့အကြောင်းကလားအကျိုးပေးတဲ့အချိန်မှာမှအကြောင်းမဲ့လို့တကားတော့ဖြစ်ရတယ်ဟုတ်ပြီလားဘာမှတက်တဲ့အကြောင်းမရှိဘဲနဲ့ငါတက်တဲ့ယာရိသခံလို့ငါပြည့်စုံတဲ့တက်တဲ့နဲ့တကားတော့ပြည့်စုံခံရတယ်ဒီလိုဖြစ်မှာအမှန်ကတော့အကြောင်းမရှိတဲ့ဖြစ်နေတာတစ်ခုမှမရှိဘူးအခုဒိဋ္ဌိမှာကြည့်အဝိဇ္ဇာကြောင့်ပါဖြစ်လို့သင်္ခါရကြောင့်ပါဖြစ်လို့ဝိညာဉ်ကြောင့်ပါဖြစ်လို့နာမ်ကြောင့်ပါဖြစ်လို့သံဃာရဏကြောင့်ပါဖြစ်လို့သာသကြောင့်ပါဖြစ်လို့ဒေနာကြောင့်ပါဖြစ်လို့ဒနာကြောင့်ပါဖြစ်ဘုရားတော်ကြောင့်ပါဖြစ်သမဂ္ဂကြောင့်ပါဖြစ်ဓာတိကြောင့်ပါဖြစ်ဒီသူ့ကြောင့်နဲ့သူ့ကျိုးတဲ့အလွတ်မဲ့တက်တာဖြစ်တာရှိသေးလားအခုပြောမယ်ဆိုလို့ဒီမှာက
ဒီအဝိဇ္ဇာသင်္ခါရကြောင့်ဘာဖြစ်လဲဝိညာဏဝတ္တလိုက်မှာခန္ဓာဝေဒနာကမလာဘူးလားဝေဒနာဥပါဒံကံကြောင့်ဘာဖြစ်လဲဇာတိကရမရဏဟုတ်ပြီလားဒါမှအတိတ်ကြောင့်ဒုစရကအကျိုးမပေါ်ဘူးလားဒုစရကအကျောင်းကြောင့်အနာကအကျိုးမပေါ်ဘူးလားအလိုလိုဖြစ်တာဘာရှိဒုက္ခနာတို့ဖြစ်တာဘာရှိအလိုလိုဖြစ်တဲ့ဒုက္ခနာတို့ဖြစ်တဲ့ဆိုသိသိဟုတ်ပြီလားအလိုလိုဖြစ်တဲ့ဒုက္ခနာတို့ဖြစ်တဲ့အကြောင်းမဲ့တဲ့ဖြစ်တဲ့ဆိုဒါလေဒိဋ္ဌိအဲ့ဒါဗုဒ္ဓဘာသာပြုတဲ့ဒိဋ္ဌိတွေကအများကြီးပဲဟုတ်ပြီလားတတိယမလို့ဘဝကမလို့ဆိုရင်ဣဒ္ဓရနိမန္နဟိတိဒိဋ္ဌိတတိယကမတဲ့ပုဂ္ဂိုလ်ပါလားခံရတဲ့ပုဂ္ဂိုလ်ပါလားမပါဘူးဘယ်သူကပြောနေတာကျန်ကပြောနေတာစေတနာကျန်ဟုတ်ပြီလားအေးအဲ့တော့ကျန်အာဟုမလားမတဲ့ပုဂ္ဂိုလ်အာဟုမလားကျန်အာဟုမလားခံရခြင်းအာဟုမလားဟုတ်ကဲ့ဟုတ်ပြီလားအဲ့ဒါဘယ်လိုဒီတရားတော်ကဘုန်းတော်ဆရာမတခင်တရားမင်းကြီးဆန်းကျင်ဗရမြတ်ကြီးဒေဝိဌာနဘေနောကမှာတရင်တော်တော်မူနေတဲ့ပုဂ္ဂိုလ်အကြောင်းပြုဟောကြားတော်မူတာလို့မျိုးလို့ပြီးဘုရားရှင်ဗရမြတ်တာဝတိတိဒီတန်သာနာမှာစိတ်နှောင်မှုတဲ့အခါဤကောသနာမင်းကြီးဆိုတာအကုန်မကြားဘူးလားအဲ့ဒီကောသနာမင်းကြီးကဘုရားတရားတန်ခါယရဏသုံးပါးကိုတော်တော်ကြည့်နေတယ်ဘာလို့ပြိတ္တနဲ့ကောသနာမင်းကြီးနဲ့ဘာလို့သာပါ့မလဲတို့တို့ရေအဆုံးပေးနေရတာဒေဝနာတခုမှမနာဘူးကောသလမင်းကြီးကဘုရားပြတဲ့ငါယရဏသုံးပါးဘလောက်ကြည့်နေတယ်မင်းဆိုတော့ကြီးဆိုတော့ကိစ္စမရှိဘူးကြောင်းတနည်းတနည်းသုံးပါးသုံးပါးသွားတယ်ကြမင်းကြီးဟုတ်ပြီလားမင်းဆိုတော့ကြီးဆိုတော့ကိစ္စရှိရင်လည်းကိစ္စပြီးပြီးချင်းအချိန်ဟုတ်ပြီရှိတယ်မဟုတ်ပြီပြီသွားတယ်အဲ့လောက်ကြည့်နေတယ်မင်းကြီးကျနန်းတော်ထဲမှာလည်းတနည်းတန်ခါ900 900ပြင်းပြီးတော့ဆုံးကပ်သေးတယ်ဘုရားသခင်လုံးကပြီးကြဘိန်းတို့ကနကုရီကြောင်းနဲ့စူဒန်းတာတို့ဘုရားနဲ့တော့ကတန်ဃာတွေအာလုံးသိမှုတရင်တော့မှာရာဇိတာကိုကြောင်းတိုင်းဆိုတာလေကြောင်းတဲ့ကြီးတစ်ဆိုင်ထားသေးတယ်နော်မနေ့ကပြောမယ်ဆိုဒီနေ့ဘုရားရှိရောက်သေးတယ်အဲ့လောက်ရှိနေတော့မင်းကြီးအဲ့ဒီမင်းကြီးကဘုရားကံကိုမင်းဆိုတာကြည့်ကြတယ်ကြည့်ကြတယ်ဒီနေ့သုံးပါသုံးပါတော့ဒီနေ့တော့ခုနှစ်ရက်ကျော်တော့မရောက်ဘူးအရောက်ပဲနဲ့အဲ့တော့သူ့မှာကြည့်ကြတယ်ကြည့်ကြပြီးလဲပြီးရဆက်နေချိန်သွားတယ်ညမဘူးလားအဲ့ဒီလိုတော့ကိစ္စပြီးပြီးရင်ဘုရားကံတော့မြတ်စွာဘုရားကဘယ်လိုလဲတကတော့ကောသလမင်းကြီးလူကြီးကြောင့်တော့ပူပူကြီးတယ်မှာဘယ်လိုဘယ်လိုလာတာလို့မြတ်စွာဘုရားမပြောပါနဲ့ခင်ဗျာအရေးကတော့ဟာဒီတောက်ထုတ်ကြီးတယ်မှာအဘုဒ္ဓကတထေးဆိုတာရှိပါတယ်ဘာတထေးတဲ့သာမဲ့တထေးလို့အဓိပ္ပာယ်ရှိတယ်ဘာတထေးတဲ့သာသမီမရှိတဲ့တထေးသာသမီမရှိတဲ့တထေးဆိုတာရှိပါတယ်သူ့နာမည်ကတော့သာသမီမရှိတဲ့တထေးတော့တထေးသာသမီမရှိတဲ့တထေးဆိုတာရှိပါတယ်ခင်ဗျာလွန်ခဲ့တဲ့ခုနှစ်ကပြေတယ်ခင်ဗျာတဲ့သာသမီမရှိတဲ့ပြည့်စုံမင်းအားရောက်တယ်သာမီးရှိတဲ့ပြည့်စုံတဲ့ပြည်ရောက်မင်းအားရောက်တဲ့ကြတဲ့ကျင်ကတော့သာသမီအမေကမရှိတဲ့အတွက်ကြောင့်တပည့်တော်တွားပြီးတော့သိမ်းတာခင်ဗျာတဲ့ဘလောက်ပြရလဲဆိုမင်းဆိုတာသူ့မှာတဲပြားပိုးပြားတွေလည်းမမြင်ရဘူးလားတဲနဲ့ပိုးမလို့လည်းမမြင်ဘူးလားအဲ့ဒါဘလောက်ပြရလဲခုနှစ်ရက်ပြရကျင်းနေလားအဲ့ဒါဝိညာဉ်လိမ့်တတ်ဒီလူဖို့ဆိုတာဆိုမချက်ဘူးလားချက်လားသာရီလှူပြီးတော့ယူသွားမှလားထားခဲ့မှလားဆိုကြည့်နှမျောသောသူစွန့်ကျဲသူသူမူယူသွားရနှမျောသောသူစွန့်ကျဲသူသူမူယူသွားရနှမျောသောသူစွန့်ကျဲသူသူမူယူသွားရကဲနှမျောတဲ့သူကယူသွားမှလားထားခဲ့မှလားဟမ်ဒီကောင်ဆိုဆိုလိုက်ဆိုတော့ဘာလို့ဆိုမှလည်းမသိဘူးသူတို့နှမျောတဲ့လူကဘာလို့ပါလဲခါးခဲ့မလားယူခဲ့မလားဒါကောင်ကြည့်ပါဦးခါးခဲ့လို့လိုက်တော့ခါးခဲ့ရတယ်လားယူသွားလားအခုကဒီတစ်ခေတ်ကပြည့်စုံတယ်ဘယ်လောက်ကြာနေလဲကဲအဲ့ဒါနှမျောလို့လားနှမျောလို့လားကွာအမလေးအဲ့လိုတို့တရားနာတယ်ခါလည်းပြီးဘာလို့မတို့မတို့နှမျောသောသူစွန့်ကျဲသူပြေမူယူသွားရာထားခဲ့ရမှာကိုနှမျောတာကိုပြောတာဟုတ်လားထားနေရတဲ့နှမျောလို့ထားရလဲမနှမျောလို့ထားရတာလားနှမျောတဲ့အတွက်ကြောင့်စွန့်ကျဲပြီးတော့ယူသွားတယ်ဟုတ်လားဒါကနှမျောသောစွန့်ကျဲသူပြေမူနှမျောသောသူစွန့်ကျဲသူပြေမူယူသွားရဒါကြောင့်မနှမျောသူမသေးသူပြေမူထားကြရမနှမျောသူမသေးသူပြေမူထားကြရမနှမျောသူမသေးသူ
တည်မူထားကြရာလောကသဘောနဲ့ဒီကလေးကြီးကမမျောတာဟုတ်ပြီလားတရားသဘောနဲ့ပြီးပါပြီလေမမျောတာလို့ပြောတယ်ဟုတ်ပြီလားအဲ့တော့သူ့သေးတော့သူ့နောက်ပါပါလေသူ့အလောင်းတော်ပါလားအခုပြည့်စုံပြီအခုမင်းမသိဘူးလားကျစောစောတုန်းကပေးလိုက်လို့ရှိရင်လည်းသူ့လက်ထက်မှာမကုံသွားဘူးလားအခုလည်းကုံသွားတာကုံရင်းတူလားအခုကအခုကသူသေးမှတ냐ကယူသွားတာအခုကနေကိုယ့်လက်ထက်ယူသေးတယ်ကိုကပေးလိုက်တာကိုယူသွားတာဟုတ်ပြီလားအဲဒါကြောင့်နှမျောတဲ့လူကလှူပြီးယူသွားတယ်မထားကြဘူးနော်မနှမျောတဲ့လူကဒီတိုင်းထားကြတယ်ကိုယ်လည်းမစားဘူးတ냐လည်းမသေးဘူးနော်အဲဒါမြတ်စွာဘုရားကမြတ်စွာဘုရားကိုမြတ်စွာဘုရားလို့ဒီကလေးကြီးကပေါ်လိုက်တာစားတော့လည်းပဲဇကွဲသမိန်ပုံနေချင်းတယ်ပါစားတယ်ဆံကောင်းကောင်းဆိုင်ကုန်မှသေးလို့ကျားတဲ့သဘောတမင်းနဲ့ပုံရင်းစားတယ်။ပြီးတော့လည်းခုံမနှစီးတယ်။ဟုတ်ပြီလား။အားစီးတယ်။အဲ့ဒါအဲ့ဒီလိုမျိုးကြတော့လည်းဂုံနီစင်ရန်ကိုဝတ်တယ်။ခူးကြလို့ပြည့်ရပြည့်ကိုထောင်းတယ်။ဒါပြီးဆောင်။ပြည့်ရပြည့်ကတွေ့ဘူးလား။မတွေ့ဘူးခွင့်နဲ့တောင်းတော့လာကြည့်တောင်းထမ်းကြည့်တွေ့တယ်။အဲ့ဒါပြည့်ရပြည့်ရဲ့အဲ့ဒါယင်ကြတော့လည်းအိုဘေးဆိုတော့ယင်လိုမှစီးတယ်။လဲအိုမှစီးတယ်ဟုတ်ပြီလား။အဲ့ဒါမင်းတို့ကအကောင်းအမွန်ကိုကြည့်လို့ဒီမင်းတို့ကငါ့ပြောင်းလာလားဒါမှတတိကရဆိုတော့မှမပြီးခဲ့နဲ့နှစ်ရက်ကျော်အဲ့ဒါမျိုးထိုင်စားပြရတယ်ပေါ့အကောင်းအမွန်ကိုရိုက်ထုတ်တယ်ဒီပါအဲ့ဒီလိုလေအဲ့လိုနေတော့သူ့လည်းပဲချမ်းသာလားသူ့မိဘတွေလည်းချမ်းသာလားသူ့သားသမီးတွေလည်းချမ်းသာလားသူ့လူသမားတွေလည်းချမ်းသာလားကဲသူ့အတွက်နိုင်ရမိဘရောက်ကြောင့်ကုသကောင်းမှုလည်းဘာဖြစ်ဘာမှမဖြစ်ဘူးအဲ့တော့မြတ်စွာဘုရားကဒါကြတော့ကောသလမင်းကြီးဉာဏ်မရှိတဲ့အဘိလိမဉာဏ်ဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေမှာရှိထားတဲ့ပြည့်စုံဥစ္စာတွေကဘာနဲ့တူလဲဆိုသင်္လေရည်နဲ့တူသည်ဘာနဲ့တူလဲသင်္လေရည်မများဘူးလားသွားတော့ဘာလို့မတော့မမျောလို့ဘာမှအတုံးမတည့်များတော့များတယ်အများတည့်အတုံးတည့်လားအေးမမျောတဲ့ပုဂ္ဂိုလ်ကအဘိလိမဉာဏ်ဉာဏ်မရှိတဲ့ပုဂ္ဂိုလ်မှာရှိထားတဲ့ပြည့်စုံတွေသည်တို့တယ်လည်းအသုံးမကျသူမိဘတယ်လည်းအသုံးမကျသူသားသမီးတယ်လည်းအသုံးမကျသူ့အလုံးသမားတွေတယ်အသုံးမကျသူ့အတွက်နောက်ကနိုင်ရမိကယောက်ျောက်ကုသိုလ်ကောင်းမှုအတွက်လည်းအသုံးမကျဘူး။ဘာနဲ့ဒီလိုမျိုးရက်ဆိုင်သေးလေးစောက်တာလည်းရေကန်ကရေနယ်လေးတူတယ်။ဟုတ်ပြီလား။ရက်ဆိုင်သေးလေးကဒီရေကန်နဲ့ဆင်းတဲ့ပုံကိုစားမယ်ဆိုတော့ဒီရေကန်ဘယ်သူဆင်းရလိမ့်မယ်။အဆင်းရလို့ကျဒီရေကန်နဲ့ယူတော့အရှင်းလေးလာတာမပြည့်စုံဘူးလား။ရေရင်းတည်းရှိတယ်။ခတ်တဲ့ရေရင်းနဲ့မခတ်တဲ့ရေရင်းဒီရေရင်းရေကောင်းတယ်။ဟုတ်ကဲ့လေခတ်တဲ့ရည်ကကုံမသွားဘူးလားဟုတ်မခတ်တဲ့ရည်ကဘယ်လိုကြည့်လဲသူလည်းကုံသွားတာပဲနောက်ဘာတုံးလို့ရသေးလဲဒီတိုင်းထားပြည့်စုံမကုန်ဘူးလားအခုလည်းပဲကျလှူတဲ့လှူလိုက်တာနဲ့ဘယ်လိုမှမလှူဘဲနဲ့ဒီတိုင်းထားတာခင်ဗျာကကောင်းတယ်မလှူတာလည်းမပြည့်စုံဘူးလားလှူတာလည်းကျမပြည့်စုံသွားဘူးလားခုလည်းကကုံသွားတယ်ပြည့်စုံတယ်ကဘာလဲလှူလို့ပြည့်စုံတဲ့ကကိုယ်နောက်ကိုပါသွားတယ်ဟုတ်ပြီလားမလှူလို့ပြည့်စုံတဲ့ကကိုယ်နောက်မှာပါတယ်ကိုယ်နဲ့ငါတို့ရင်းနေတဲ့ဘာလို့ရဘာမှမလို့ရဘူးတဲ့ဟုတ်ပြီလားဒါကြီးကလှူဖို့တော့မချက်ဘူးလားအခုတတိယဘာလို့မလှူတာလဲချက်လို့မလှူတာမရှိလို့မလှူတာလားမသိလို့မလှူတာဟုတ်ပြီလားမရှိလို့မလှူတာနဲ့မသိလို့မလှူတာနဲ့တူလားတကယ်ကမရှိရင်တူတော့ဘာဖြစ်လို့လှူတယ်တကယ်ကရှိရင်မသိလို့မတူဘူးဟုတ်ပြီလားရှိလို့တူတာရဲ့သိလို့တူတာရဲ့လဲတူလားတကယ်ကရှိလို့လှူတယ်ပြီလို့ထူတာမဟုတ်ဘူးဉာဏ်တပ္ပဏလှူတာနော်အဲ့လိုဆိုရင်အကျိုးကြည့်မလားမကြည့်ဘူးအဲ့ဒါကြောင့်မြတ်စွာဘုရားကဒါကတော့ကောသလမင်းကြီးဉာဏ်ရှိတဲ့သူတော်ကြီးတွေမှာရှိကြတဲ့ဒီပြိဿာကလမ်းဆုံးလမ်းတော့လမ်းလေးမှမတူထားတဲ့ဒီသေးသေးကနေတူတယ်ဟုတ်ပြီလားလမ်းဆုံးလမ်းကလမ်းလေးမှတူထားတဲ့ပုဂ္ဂိုလ်ဒီသေးသေးကနေမြေသူကြီးကြီးတောက်လို့တောင်းလို့ဆိုးလို့မရဘူးလားမဲဒီနဲ့ဒီသေးသေးကအလုံးတဲ့အသုံးမကျဘူးလားအသုံးကြတယ်ဒီကပညာရှိသူတော်ကောင်းတွေမှရှိတယ်ပြည့်စုံဥစ္စာပြီးနည်းဒီကအလုံးတွေအသုံးကြတယ်အလုံးတွေအသုံးတွေပညာရှိသူတော်ကောင်းတွေမှရှိတဲ့ပြည့်စုံကကိုယ်လည်းချမ်းသာစေတယ်ကိုမိဘလည်းချမ်းသာစေတယ်ကိုသားသမီးလည်းချမ်းသာစေတယ်ကိုအိမ်မှာရှိတဲ့အလုံးသမားတွေလည်းချမ်းသာစေတယ်ကိုတို့လည်းနိုင်ရမိန့်ပါရောက်ကြောင့်ကုသိုလ်ကောင်းမှုကလည်းပြည့်တော်အပ်ပြီးချမ်းသာစေတယ်ဟုတ်ပြီလားရေကြီးရေကောင်းရှိတဲ့ရေတွင်းရေကန်ကရေနဲ့တူတယ်တဲ့အများတော့အလုံးမချမ်းသာဘူးလားချမ်းသာတယ်ရကဗျာတဲ့ဒီကတိကဒီလောက်တောင်ပြည့်စုံတူရှိသူမစားရမတော့ရင်ဘာဖြစ်လို့ပြည့်စုံရှိတာပါလဲခင်ဗျာရကဗျာကိုကြောက်ဟုတ်ပြီလားပြည့်စုံရှိတာကအလိုလိုရှိတာလား
ဒီကြည့်ရတာတခြားကြောင့်မဟုတ်တကားတော့ကောသလမင်းကြီးတို့ခြေတော့ကပြည့်စေကဗုဒ္ဓအရှင်မြတ်တပတ်ဆုံးမှကြွဒီကလည်းအိမ်ကနေပြတော့မှမင်းထံသွားမယ်ဆဲသေးဒီမှလောင်းလိုက်တာလို့ပြောပြီးတော့သူကထွက်သွားအဲဒီကိနီကအမလေးလူယုံမာရဲ့ပါဇက်မှာခုမှတော့ဆုံးလေးတခါလောင်းမှလို့ပြောနိုင်ကြတယ်သူကိနီကပြောတော့လူယုံမာတယ်နော်အဲဒါနဲ့စိတ်တိုင်းကလောင်းလို့ဆိုတခါလဲဆက်ပြုတ်ပြီးတော့အကောင်းစားတွေဆုံးတပိတ်တလုံးအပြည့်လောင်းဒီကနေ့ကတော့အရှင်မြတ်ပြန်ကြတဲ့အခါသူကလည်းမင်းထံကပြန်လာတော့အရှင်မြတ်ဆွံ့ရခဲ့ပါတော့ရပါတယ်ပြန်လာမှမဖြစ်ဘူးပြလိုက်တော့အကောင်းအမှန်လေးဖြစ်တော့ဟောတဲ့ဒီခုနကငါအလုတ္တမတွေကြည့်ငါအလုတ္တမတွေငါအလုတ်လုတ်ပြီးမှပရသီကပြတ်သွားတယ်ဒီကိုယ်တော်ကတော့စားပြီးအိတ်နေတော့မှအဲ့ဒါကဘလို့ပေါင်းပြီးစားပြီးဘာလို့လဲအိတ်ကိုယ်တော်ကျိန်းနေလားလာလာမေးဦးနည်းနေကျိန်းနေတယ်အဲ့ဒါဒီကဟိုမှာပြောတာကြည့်ငါအလုတ္တမလေးဆိုငါလုတ်ပြီးမှလည်းကိုရောစားပြီးအိတ်မှတဲ့ငါဆုံးနေအလကားပြစ်ပုံပြီတဲ့အပရစီနာပြက်သွားအဲ့တော့စေရနာပြက်နေအလူကတော့မမြောက်ပါဘူးလားအဲ့ဒီမြောက်တဲ့အတွက်ကြောင့်အဲ့ဒီအလူကြောင့်တော့မင်းနဲ့နတ်ပြည်မှာခွန်လေးကြီးနတ်ပြည်ခံတာအဲ့ဒါအကျိုးရင်းနတ်ပြည်မြောက်ပါဘူးလားအကျိုးချင်းကြောင့်ဟောဒီနောက်တိပြည်မှာကြီးတဲ့ခွန်လေးကြီးတိုင်းတိုင်းတထေးပြီတထေးကြီးခွန်လေးကြီးမရှိဘူးလားနတ်ပြည်မှာနတ်ပြည်ကြီးတထေးပဲနေချင်းလို့ခွန်လေးကြီးလူပြည်မှာတနေချင်းလို့ဒီအကျဉ်းကြီးနောက်ဆုံးအကျဉ်းလေဒီအကျဉ်းနောက်ဆုံးကျနောက်ကုသမှာကုသိုလ်ရှိသေးလားနောက်ဆုံးအကျဉ်းကတော့သူ့မှာအပရစေရနာချွတ်တဲ့ကာလည်းရှိသေးလားသာသမီမရှိအပရစေရနာချွတ်တဲ့သာသမီမရှိဘူးဟုတ်ပြီလားနောက်ဆုံးအကျဉ်းနဲ့နောက်ထပ်အဟောင်းကုသိုလ်ကဘာဖြစ်လဲကုန်ပြီအဟောင်းကုသိုလ်ဘာဖြစ်လဲအတုကုသိုလ်သူ့ဘာရှိဒါနတော့မရှိဘူးဆိုဒီလားရှိပါလားဒါနဒီလားတော့မရှိဘူးတမထာရောရှိပါလားတမဒါနဒီလားတမထာမရှိဘူးဝိပဿနာရောရှိပါလားဒါနသီလသမဏဝိပဿနာဘာကုသိုလ်မှမရှိအဟောင်းကုသိုလ်ကလည်းကုန်ပြီအတိတ်ကုသိုလ်လည်းမရှိတဲ့အတွက်ကြောင့်အခုအဲ့တထေးဒီရောရုဝငရေရောက်သွားပြီ။ဘယ်ငရေရောက်သွားလဲ။ကျပစ္စည်းတွေကမတတ်ဘူးလားတတ်လား။သူ့ကိုပစ္စည်းကတတ်လိုက်တာဟုတ်ပြီလား။ဒါကြောင့်ဘုရားကဘာဟောလဲ။ဟန္တန်ဒီဘောကဒုံမူလားနောသပါရာကိုဝိတိနောဘောကတဏယဒုံမူတော်ဟန္တိအင်ဒီဝအတဏံဘုရားကတရားဟောတယ်။ဟန္တန်ဒီဘောကဒုံမူလားဘောဂသိရဥ္ဇာတို့သည်ဒုံမီနာအတိလင်မဉာဏ်ဉာဏ်မရှိတဲ့ပညာမဲ့တဲ့ပုဂ္ဂိုလ်ဟန္တန်တိတတ္တကုံဤဒီလိုမျိုးကပညာမရှိတဲ့သူကဘာဖြစ်လဲတတ်တူနောသပါရဂဝိတိနောဘောဂသိရဥ္ဇာတို့သည်ပါရဂဝိတိနောနိဗ္ဗာန်တိတို့ဟိုမှာသက်ကိုရှာမိကြတရားတော်မှာပညာတို့ကိုအားထုတ်နေတဲ့ပုဂ္ဂိုလ်တွေအတွက်နောသဟန္တိမတ္တကုံနိဗ္ဗာန်ရှာနေတဲ့ပုဂ္ဂိုလ်တွေကြတော့ပညာရှိသူတော်ကောင်းတွေကဒီပစ္စည်းတွေကတတ်လာဒီကိစ္စမလပ်ဘူးအခုဒီကိစ္စတာကတော့အရတောက်ဖိုင်းရဲ့ကြက်တိုက်အလောင်းကစားနဲ့တခါလေလူစုကျုံပြတော့တချို့စိတ်တို့ပါထုတ်နေကြပြန်ပြီးအဲ့ဒီယောဂါတွေဖြစ်ပါလိမ့်ကျနေကြဒီကိစ္စမတတ်ဘူးလားတတ်တယ်ဘယ်သူကတတ်တာလဲဒီကိစ္စကတတ်တာအဲ့ဒါခုဒီကိစ္စကတတ်တော့ကျအဲ့ဒီတည်းအဲ့ဒီယောဂါဆွဲတဲ့ဆွဲတဲ့တထေးသားတွေလားချင်းသားတွေလားတထေးသားတွေဒီကိစ္စကတတ်နော်အဲ့ဒါကြောင့်ဒီကိစ္စကတတ်တယ်အဲ့ဒါမလိမ်မာတဲ့လူလိုက်ကိုဒီကိစ္စကတတ်တယ်ဉာဏ်ရှိတော်ကောင်းတော်ပြည့်စုံတာမတတ်ဘူးဘောဂတဏှာယဒုံမီတော့ဘောဂတဏှာပြည့်စုံလိုက်တတ်မဲ့တဲ့ဘောဂတဏှာကြောင့်ဒုံမီတော့အတုလင်မညာမညာမရှိတဲ့ပုဂ္ဂိုလ်ဒီအတ္တနာမိမိကိုယ်ကိုဟန်တိဥဝတ္တဟတ္တဟတ္တိဥဝတ္တကြောတို့ဒုံမီတဘာလုံးတို့ကိုအနတ္တိကောင်းစွာနဲ့သူပြောင်းတတ်တလူကြကုန်တော့တည်းဒီကိစ္စကပညာမရှိတဲ့ပုဂ္ဂိုလ်ကိုယ့်ကိုယ်ကိုလည်းဘာဖြစ်လဲတတ်တယ်။တ냐ကိုလည်းဘာဖြစ်လဲ။ဒီပစ္စည်းနဲ့လက်တွေဘာတွေဖိုးကြတဲ့တ냐ကိုတတ်တာလည်းမရှိဘူးလား။ရှိတယ်။ကိုယ့်ကိုယ်လည်းပြောင်းတတ်တဲ့ဒီပစ္စည်းကိုအကြောင်းပြတာငါမှပစ္စည်းကြီးတယ်ငါပစ္စည်းနဲ့ထိုးလို့ရှိရင်ဟဲ့လား။အဘယ်တရားပစ္စည်းကြီးတယ်ငါဘယ်ရောက်သွားပြီငါနိုင်မှာပစ္စည်းနဲ့နိုင်တာကိုဟုတ်ပြီလား။ဒီလက်ထိုးလို့ရှိရင်လက်တဲ့ကောင်းတဲ့အဆောင်ရှိသေးလား။အေးအဲ့ဒါကြောင့်အောင်းရင်ဘာလို့လဲလက်ထိုးဟုတ်ပြီလား။အေးအောင်းတာလေနော်လက်နဲ့ဆက်လို့ရှိရင်သူတော်ကောင်းတို့ပြစ်ထားတယ်သူတို့မှလည်းပြစ်ထားတယ်သူတို့မှကိုသူတော်ကောင်းပြန်လက်ထိုးရင်လည်းမရဘူးလားသူတော်ကောင်းကိုသူတို့မှပြန်လက်ထိုးရင်လည်းမရဘူးလားသူတော်ကြောက်เสียကောင်းနေအဲဒါကြောင့်ပညာမရှိတဲ့ပုဂ္ဂိုလ်ကဒီလူရှိတာကိုယ့်ကိုတတ်ပါလေတဲ့သူများကိုလည်းတတ်ပါလေဟုတ်ပြီလားအဲဒါကြောင့်ဝိပဿနာနဲ့ဒါနဘယ်သူဖြစ်လဲဟိုဒါနကဆက်လက်ဖြစ်ပြီးအကျိုးပေးကြတယ်လည်းဝိပဿနာကိုပြီလားအဲ့လိုမြည်လည်းမမြည်လည်းနဲ့ခက်တဲ့ဒါနာလေးလို့ပဲကျေနပ်နေတယ်ဆိုတော့လူကြည့်ကျွတ်တ်တယ်ပေါ့နော်သာသနာနဲ့ကျေကျွတ်တ်တယ်နော်ဘုရားဘာသာကျေကျွတ်လည်းတ်တယ်ပေါ့တရားတော်ကကျောင်းတော်ကရှင်းတော်ကယဟန်တော်ကကျေကျွတ်လည်းတ်တယ်နော်အေးမနှက်ခြင်းနဲ့နှက်အောင်လုပ်ဟုတ်ပြီ
လက်ကျင်နဲ့လက်ကျင်နဲ့အောင်လှုပ်တဲ့ဖြင့်နိဗ္ဗာန်ရောက်ကြပါစေကုန်သောလို့ခေါ်ရင်ပြိဿတိသုသာရနဲ့ညီဆုံးတုတ်ကြသို့ဝါရိယသူရှင်ဟောဒီဒါနပုံညမင်္ဂလံသုမနိပလနိအတ္တမနိပင်ဟိတံပုံညတိမတာဘာဇိဉ္စတရာမတ္တဗ္ဗပါဏိနံသမန္တဗန္တိဒေသတွင်မရှိရန်သာတုတ်ကြရှိသည်ဘုမနိပုဗ္ဗရှင်နာပင်လွန်သောဝမ်းမြောက်ကြကုန်၏ပဒန္နိမုံသောကရဏပင်တတ္တာရှင်သို့လူပြညိုကြကုန်၏အတ္တမနိပရသေနာပင်လွန်သောအာယစိတ်တန်းကြဖြစ်ကြကုန်၏နောအာမိညာသာတိပါရမီယခုသာနိတုတရာပင်ကုသိုလ်ရှင်အကျဉ်းနှုတ်တော်သည်ဒီလီနာကရဏသုံးတန်ဖြစ်တန်းခြင်းမရှိပါမြအထောအခဲသမ ्या သောဒီရမုံညေနနဤဒါနသီလသမထဝိပဒနာဥစ္စာကုသိုလ်မင်္ဂလာကောင်းမှုအစုစုသည်ဝါရညာတိကြရေခန္ဓာရင်းကိုပြန်ကျင်စုခုတုပ္ပယံကိုဒီကောကတောင်းနိုင်မှာဖြစ်သေးသောသမ္မာသမ္ဗောဓိပိစေသာဘောဓိတဝကဘောဓိခေါ်ဆိုသောမေညာလေးပါအတိတိသောဘောဓိညာများ၏ဒေတိယမရှိအောင်ကျေးဇူးဆောင်တာအခေါင်းလေးသည်အာဇီတော်ထောက်ပံသည်ဟောတုံးဒီလခန္ဓာမြောက်ကြည့်သေးသောမလောဘမဧကံပင်ဖြစ်ပါစေကြသည်ဤနာသာပုံညာတာဒေနာသုံးနာထက်သာဒီလူကြီးပါများအတောအခဲသမ ्या သောဤဒါနသီလသမ္မာဝိပဒနာဥစ္စာသောကုသိုလ်မင်္ဂလာကောင်းမှုအစုစု၏သာဝိသတ္တိဥခယကုလကောင်းမြေဖို့ပါကကိုလေသဗ္ဗဗာဏိနမိနာဆရာသမအစာထရေပုံတော်မှ၌ထင်ရှားဖြစ်ကုန်ခတိဥလုံးလုံးစုံသောလူနာပြမတ္တတော်အနန္တမှန်သမျှတို့အားဒရာမဒရာပြထံသူရန်ပြေလိုက်ပါကုန်၏ဝါဒရာမအမြဥပေလိုက်ပါကုန်၏ဒီသဗ္ဗမိနာဆရာသမအစာထရေပုံတော်မှ၌ထင်ရှားဖြစ်ကုန်သောခတိဥလုံးလုံးစုံသောလူနာပြမတ္တတော်အနန္တမှန်သမျှတို့သည်အမင်းညာသုရမင်းယေဇူးသာနိတုတော်ပြီကုသိုလ်ရှင်အကျဉ်းတော်နဲ့တမန်အမင်းညာလဘလူရကြပြီဖြစ်ကြပါစေကုန်၏။ယံယုဇနာဝေနလုံးလုံးသောသူပေါင်းတို့ကအိမဟာပရိယေဇူးသည်အမင်းသမီးညာသုရမင်းယေဇူးသာနိတုတော်ပြီကုသိုလ်ရှင်အကျဉ်းတော်သည်ဣဋ္ဌံတေတုသဇောတခုသောပြုပဲကိစ္စကြောင့်ကတိအရာ၌ဒီလခံလာပြီးကိုအလိုရှိကုန်သောနာမညာသုရမင်းယေဇူးသာနိတုတော်ပြီကုသိုလ်ရှင်အကျဉ်းတော်၏